မင်္ဂလာညချမ်းပါပြည်သူတွေအိတ်ကြပြီလားဟာကြားလားညီမဒီနေ့ကတော့ညီမသတင်းလေးနည်းနည်းလေးပဲပြောနိုင်တယ်အများကြီးမပြောနိုင်ဘူးเนาะပြည်သူတွေအားလုံးအိတ်ကြပြီလားအားလုံးကျန်းမာလို့ချမ်းသာကြပါစေလို့ညီမတို့မြန်မာနိုင်ငံသားများအားလုံးစိတ်ချမ်းသာကိုယ်ချမ်းသာနဲ့ပြည့်စုံပါစေเนาะညီမတို့ပြည်သူတွေအကုန်လုံးဆက်စပ်ကယူဆိုင်ပါเนาะအဲ့ညီမကတော့ပေါ့ကွာအဝေးကနေပြီးတော့ညီမတို့ပြည်သူတွေကိုညီမအမြဲတမ်းဆုတောင်းပေးရတော့ပေါ့เนาะညီမကလည်းနှစ်ချက်ကလည်းပြက်ကုန်ပြီတိလားအကုန်လုံးပြေဝေရတော့မှာနှစ်ချက်တည်းကလည်းမကောင်းတစ်ခုပြက်ပြီးတစ်ခုကမကြားရလိုက်အဲ့လိုဖြစ်ကုန်တာအဲ့တော့ညီမကပေါ့เนาะဒီတင်းလေးဖက်ပြလို့တကယ်လို့ပြည်သူ့အနေနဲ့စိတ်နှောက်ယှက်ဖြစ်ပြီးတော့ဟလာစိတ်မချမ်းသာတရားတွေဘာလို့ရှိရဆိုရင်နားမထောင်ပါနဲ့เนาะညီမကတော့ပြောပြတယ်ဆိုညီမတို့မြန်မာနိုင်ငံမှာကွာအခုလိုမျိုးအာဝအခုလိုမျိုးပေါ့ကွာတိုင်းပြည်ကသိရမလားမငြိမ်မသက်တည်ဖြစ်တာဆိုညီမအနေနဲ့ကတော့ပြည်သူတွေကိုဒရင်းလေးဖက်ပြတော့ခါကျသူတို့လည်းရှောင်ချားစရာရှောင်ချားလို့ရတယ်အဲ့ဒါကြောင့်ဖက်ပြတာเนาะတကယ်လို့ညီမပြောတဲ့ဒရင်းနေရာဟာဒရင်းနေရာသူကပါလဲเนาะမယုံအောင်လို့ထင်တယ်ဆိုညီမပြောတဲ့ဒရင်းမျိုးသွားကြည့်မြေပြင်ကိုလေ့လာเนาะညီမပြောတာဥပမာပေါ့စကားစပါကတော့ဟလာသတင်းတွေရှိမယ်အများကြီးပဲသူတို့ကလည်းမြောက်တီ MRTV4 MRTV တွေလည်းရှိတယ်เนาะဒါပေမဲ့ညီမပြောညီမကတော့သတင်းတွေအကုန်နားထောင်တဲ့အတွက်ဘယ်သတင်းမဆိုညီမကိုယ့်ဘက်ကိုဝေဖန်သုံးသပ်တယ်ကွာတကယ်လည်းမြေမြေမှာဖြစ်နေရရှိတယ်အဲ့ဒါကြောင့်မလို့ညီမကတော့နားထောင်တဲ့ဟာတွေကမြင်းစစ်မှရှိမယ် BBC ရှိမယ် BOA ရှိမယ်เนาะ RFA ရှိမယ်ပြီးတော့ရန်ကုန်ခေတ်စ်ရှိမယ်ပြီးတော့ခါကြတော့မြန်မာနောင်ရှိမယ်ပြီးတော့တန်လွင်တိုင်းညီမနားထောင်နိုင်เนาะ11သတင်းဌာနเนาะပြီးတော့ခါကြတော့ဒီစကားစဘက်ကသတင်းဆိုလည်းညီမနားထောင်ပါတယ်အဲ့ဒါကတော့သူကဘလိုလေးပါလေသူရေးထားနေပါအောင်စကားစားဘက်ကတရင်တစ်ခုဆိုလဲညီမအမြဲတမ်းနားထောင်နေအဲ့ဒါလည်းအဆုံးတင်နေအဲ့ဒါမြောက်ဒီ MRTV4 မဟုတ်သေးဘူးအဲ့လိုပဲတတ်တတ်တမျိုးနောက်ထပ်เนาะအဲ့တော့အဲ့ဒါလည်းနားထောင်ပါတယ်ညီမဒီနေ့မိနစ်တောင်ညီမ share ထားသေးတယ်เนาะအဲ့လိုမျိုးပြီးတော့ခါကျဟို174ညီမကြည့်တယ်ပြီးတော့ခါကျနောက်တစ်ခုကြည့်တယ်ကချင်တရင်ထားကချင်ဝေးလीကချင်ဝေးတရင်ထားနာကြည့်တယ်เนาะပြီးတော့ခါကျရွှေဖီမီတရင်ထားနာကြည့်တယ်ညီမကြည့်တာပြောတာเนาะအများကြီးပဲညီမတရင်နေကြည့်တာเนาะဒါပေမဲ့ပေါ့ကွာညီမပြောတာတော့အရေးကြီးတာလေးကိုပြောပြပေါ့เนาะပြောချင်တာကြည့်ချင်လဲသွားကြည့်ကြပေါ့เนาะအဲ့တော့အားလုံးကျမ်းမာချမ်းသာပါသည်စိတ်ချမ်းသာကိုယ်ချမ်းသာနေပြည့်စုံနိုင်ကြပါသည်တခြားနိုင်ငံမှာရောက်နေတဲ့သူတွေလည်းအဆက်ဆက်အရာဂရုစိုက်ပါเนาะတခြားနိုင်ငံမှာရောက်နေတဲ့သူလည်းကိုယ့်ရဲ့ဘာသာတရားတွေကိုမမေ့နဲ့နော်ကို့ဘာသာတရားတွေကိုကို့မြဲပေါ့နော်ဘာသာတရားနဲ့ကို့အားနေစာလေးဖတ်ဘူးသူတစာလေးဖတ်ဖုံးနေရနေပြီးတော့နော်စာဖတ်တာလူစိတ်ချမ်းသာစေတယ်ကို့ပေါ့ကွာစာဆိုတာဘဟုတုတ္တပေါ့ယတဆုံလေအကုန်ဖတ်ပေါ့ညီမပြောချင်တာစာဖတ်တာဝါသနာပါတဲ့သူတွေဆိုရင်အများကြီးမဖတ်ချင်တော့တနေ့နည်းနည်းဖတ်နော်ဟိုကိုကဘာဝါသနာပါလဲကွာဥမာညီမဆိုရင်ကျမ်းမာရေးနဲ့ပတ်သက်တာဝါသနာပါတယ်ဆိုခုညီမနောက်ကပန်းလေးတွေ့လားတေယုစကားပန်းလေးတေယုစကားပန်းအဲ့ဒါအနီရောင်နော်အဖြူရောင်လည်းရှိရအဲ့ကောင်ကတုတ်စားလို့ရတယ်ဆလတ်လုတ်စားလို့ရတယ်နော်ဒီနိုင်ငံကတော့တိတ်မစားကြဘူးဒီနိုင်ငံကလူတွေကအလားစိုက်တာနော်ညီမတို့မြန်မာနိုင်ငံဆိုရင်အနီကလည်းဆေးဘက်ဝင်နေအဖြူလည်းဆေးဘက်ဝင်နေဒါပေမဲ့အများဆုံးတုတ်စားတာကတော့အဖြူကိုတုတ်စားကြတယ်အဖြူကိုဘလို့တုတ်စားဆိုညီမလည်းကြော်ညာရိုက်လိုက်အောင်မယ်နော်အဖြူကြတိပါတယ်တော်တော်များများနော်ဒီရဲ့အပွင့်တွေအခောက်တွေတို့အရွက်တွေတို့ကကြသူကလေအခောက်တွေတို့ကသူကဟိုပေါ့ခြေထောက်ကွဲတာတွေတို့ဖက်နှောက်ကွဲတာတွေဆိုတက်တာတယ်เนาะအဲ့ဒါကိုတိကျနေဆိုရင်အမှတရုပ်စကားပန်းဆိုပြီးရိုက်လိုက်ရိုက်လိုက်တဲ့အခါမှာ Facebook မှာအဲ့လိုရိုက်လိုက်ပြီးဆိုရင်တရုပ်စကားပန်းနဲ့ပတ်သက်တဲ့အကြောင်းအရာလေးတင်ထားတဲ့လူတွေရှိတယ်เนาะအဲ့ဒါတုတ်စားခြင်းနဲ့ဆိုရင်ကြတော့ तू ကလေအများကြီးတုံမစားနေပေါ့ဘယ်ရပဲဖြစ်ဖြစ်ညီမတို့ဘယ်အတုံမစားတန်ဆေးလွန်ပေးရတယ်သိရမလားစားလို့ကောင်းတယ်ကွာ तू ကတက်လား तू ကလေဘယ်လိုပြောမလဲဆိုတော့လက်လက်ဆက်ဆက်လေးဆိုလဲပူစားကောင်းတယ်တချို့လူတွေကကြာဒီကောင်ကိုနေပြထားနေပြပြီးနောင်းနေပါစားဒီကောင်ကဒီအနီကနှလုံးသွေးကြောချင်းယောဂတောင်ပြောက်တယ်နော်ကိုကစားတတ်မယ်ဆိုရင်ဒီတချို့ဆိုရင်ဒီပေါ့နော်နှလုံးယောဂရှိတဲ့သူဆိုရင်တရုပ်စကားပန်းအပွင့်ုံလေးဒီခေါင်းရင်းမှာထားတာသူကအနံ့လေးနဲ့တင်ကိုကလေဒီနှလုံးသွေးကြောချင်းယောဂပိုင်းဆိုပြောက်တယ်ဒါပေမဲ့ဒီမှာတော့စားတာမမြင်ဘူးနော်ညီမတို့မြန်မာနိုင်ငံမှာဆိုစားတယ်ဒီကောင်စားလို့ရတယ်အဲဒီကောင်ကိုအနီရောအဖြူရောစားတယ်ဒါပေမဲ့အဖြူကိုအများဆုံးတုပ်စားတယ်အဖြူကိုကြညီမစားတဲ့ပုံစံတိုင်းဆိုရင်နော်ဒီကောင်ညီမတို့ဟိုအပွင့်ကကြွေနေလဲရတယ်ဒါမှမဟုတ်လေမကြွေခင်အဖူးလေးလဲရတယ်အဖူးလက်တုပ်စားလို့ရတယ်နော်အဖူးဆိုတာတအားသေးသေးလေးမဟုတ်ကွာနည်းနည်းလေးပေါ့မနှစ်ရက်လောက်နေပွင့်တော့မယ်ဆိုရင်အနေထားလေးဆိုစားလို့ရတယ်နော်အဲ့ဒါခူးပြီးပြီဆိုရင်ညီမတို့ရင်းနှွေးလေးတဲ့ကို10မိနစ်လောက်ပြုတ်လိုက်နော်10မိနစ်ပဲပြုတ်လိုက်ပြုတ်ပြီးဆိုဆဲလိုက်ဆ
ซบิสุกูใจเนี่ยแต่ด่าเทซาลุยาเลยสไปซี่เนี่ยเล่าสามล่ะเนาะเงยตุ้ยเทมาล่ะแต่มองบุฟสุดแล้วเงยตุ้ยไม่เทอุสุดแล้วก็เงยตุ้ยไม่ใจฟุสุดไม่เทเนี่ยเอราวมีเบสันเนาะพินเน่เนาะยีเบซันเยซีลิโอเนเน่เล็กแท้เสียหรอกว่าดิตะชู่หลูเลยตาปะสันชีเรตุยจะแลโอลิวายแท้ดาบ่ถ้าหมดแล้วญาติมาตามันหลูซอยเนาะยูยูเป้ซีนั้นซีไอ้โหลမျိုးแท้หลูยาเนาะสีแจ็คฉะซาเลยยาเนาะสีแจ็คโกจตုံอผูนีลีเนี่ยสีแจ็คสนวยหยองแท้สนวยหยองจ่ายสนวยแท้สนวยไม่จ่ายปูซอยโกอ่ะกาลาจ่ายเดซอยอะหยองนี่แท้บ่หยองนี่ม้องแท้บ่กาลาจ่ายหรอล่ะกาลาไม่จ่ายบ้ามาไม่แท้เลยยาเลยผูนีลีสีแตกပြီးတော့အဲ့ဒါလေးကိုရွှင်ရွှေးလေးပြုတ်လိုက်10မိနစ်လောက်ပြုတ်ပြီးသူဆို10ပြီးတော့ရေစေပြီးတော့ညှက်လိုက်ညှက်ပြီးဆိုညောပကံလေးထဲမှာထည့်ကကြီးလေးနဲ့ kait တချို့ကကကြီးနဲ့ kait တောက်တာရှိတယ်တချို့ကကြတော့ဒီတိုင်းဟိုအဲ့ဒီကောင်အယူဒီအပွင့်လေးတိုင်းစားတာရှိတယ်အဲ့တော့ညီမတို့ကတော့ kait တာ kait လိုက် kait ပြီးဆိုရင်မြေပဲဆန်ထည့်မယ်နော်မြေပဲထည့်ပြီးဆိုရင်ပဲမုံအကြက်နော်ပဲမုံကညီမတို့ဒီဟိုပေါ့ညီမပြောချင်တာကတော့အဲ့ပဲမုံပေါ့နော်ပဲမုတ်တဲ့ဒီကောင်ကိုဒီပန်းမွတ်ဒီပန်းမွတ်လေးတွေကိုလေပန်းမွတ်ကအနီလဲရှိတယ်အဖြူလဲရှိတယ်ဒါပေမဲ့ညီမတို့ကအဖြူတုပ်စားတာများတယ်ဒါပေမဲ့အနီကလည်းစိတ်ဘက်ဝင်တယ်နော်တချို့ဆိုကွာအလားပါညီမတို့ဒီပေါ့နော် beauty salon လို့ပြောလို့ဆိုရင်တချို့ဆိုရင်ဒီ spa တွေမှာဆိုရင်ဒီလိုမျိုးအပွင့်နေတောင်မှသူတို့ရေကန်တွေထဲမှာထည့်ထားသိရမလားအဲ့ဘာလို့လဲဆိုတော့ညီမပြောပြီးပဲဒီကောင်ကရင်းနှွေးနဲ့ဖျော်ပြီး6စင်ရင်တောင်မှ6ဖက်နောက်ကွဲတိုင်းပိုင်းတက်တာတယ်နော်ပြောချင်တာအဲ့တော့ညီမအဲ့ရှေ့ကြီးမပြောတော့ပါဘူးအဲ့တော့အဲ့ဒါတုပ်စားရင်ကောင်းတယ်ဆိုတဲ့အကြောင်းနော်တုပ်စားရင်ကောင်းတယ်တချို့ဆိုရင်ဒီလိုတစားမုံလာပြီးနေပါလေဆိုတုပ်စားတာနော်မြေပဲထဲမဲ့စီထဲမဲ့ပဲမုံထဲမဲ့ပဲမုံအကြက်နော်ပေးမောင်အကြက်ထည့်မယ်เนาะပြီဆိုရင်ညီမတို့စီရကြတော့တချို့ကမှုမွေးလေးစားကြတော့စီကြက်လေးချက်လိုက်တာစနွေးလေးနဲ့လေကြက်သွန်ဖြူနံလေးနဲ့မှုမွေးလေးထားကြတကယ်လို့ကိုယ်မှာစီကြက်ချက်ပြီးသားမရှိဘူးစနွေးမကြိုက်ဘူးဆိုအယောင်နဲ့ထည့်လိုက်เนาะဒါမှမဟုတ်တချို့လူတွေကကြဘာအယောင်မှမကြိုက်ဘူးဆိုရင်ရိုးရိုးအခုအိုးလိုဝိုင်းထည့်မြေပဲစံထည့်တချို့လူတွေကပေါ့ကွာညီမတို့တချို့လူတွေကြတော့အဲ့လိုမျိုးသိတယ်မလားဘာမှမကြိုက်တာရရှိတယ်အဲ့ဒါကြောင့်ရိုးရိုးစီလေးထည့်ပြီးရင်ကိုယ်ကြက်သွန်ညီကြရင်ကြက်သွန်ညီထည့်လှီးပြီးထည့်နော်ကျွတ်နီလေးလှီးတဲ့ငရုတ်သီးကြိုက်ရင်ငရုတ်သီးလေးညက်တဲ့ကကြီးလေးနဲ့ချင်းငန်ဆက်ဆားလို့ကောင်းတယ်တံမြာသီးလေးကြိုက်ရင်လည်းတစိမ့်လောက်ညက်တဲ့နော်တချို့ကကြတံမြာသီးမကြိုက်ဘူးအဲဒီပေါ့ရိုးရိုးအစိမ့်တုပ်စားတာပဲမုံရဲ့မြေပဲဆောင်ထောင်းတာနော်မြေပဲဆောင်ညက်နေအောင်မထောင်းနဲ့မကွဲတကွဲလေးညက်နေအောင်ထောင်းလိုက်ရင်ပြစ်ပြစ်ကြီးဖြစ်သွားတာပဲမုံကိုလည်းအများကြီးမထဲနဲ့နော်ပဲမုံကိုလည်းဟိုပေါ့ဟိုဥပမာ၄ယောက်စာလောက်စားမယ်ဆိုရင်ပဲမုံကိုတစုံလောက်ဆိုရတယ်အဲဒီအပွင့်ကကြတော့ညီမတို့ဒီလိုမျိုးဆုပ်လိုက်မယ်ဆိုလက်သေးနဲ့ညီမအထင်ရတော့ပေါ့ကွာဆုပ်လိုက်မယ်ဆိုရင်နှစ်ဆုပ်သုံးဆုပ်လောက်ဆိုရင်ကိုနှစ်ဆုပ်လောက်ဆိုရင်ကိုအနည်းဆုံး၄ယောက်လောက်စားလို့ရတယ်နော်ပြောချင်တာကညီမပြောပြအဲ့တော့ကြတော့ဘာတွေဘာတွေထည့်ရလဲဆိုတော့ဟိုတချို့ကကြလဲအချုံမုံတွေဘာတွေထည့်စားတယ်ကွာအချုံမုံမကြိုက်တဲ့သူဆိုကြက်သားမုံလေးထည့်ပေါ့နော်ကြက်သားမုံလေးနည်းနည်းလေးထည့်ငံပြားကြီးကတော့ကြိုက်နေတတ်တဲ့ငံပြားကြီးထည့်ပေါ့အမှန်တော့ဒီရိုးရိုးပေါ့နော်မြန်မာတွေဆိုရင်တော့ရိုးရိုးငံပြားကြီးတွေဘာတွေသုံးမနေဘူးစားထည့်လိုက်တာပဲဒါပေမဲ့တချို့လူတွေငံပြားကြီးသုံးနေတယ်ဆိုပဲငံပြားကြီးထည့်လို့ရတယ်ပဲငံပြားကြီးထည့်နော်တကယ်လို့ပဲငံပြားကြီးလည်းထည့်တယ်ခနှောင်းမုံကြီးလည်းထည့်ဆိုမလုံးနဲ့နော်ခနှောင်းမုံကလည်းအငံတက်ပါတဲ့အတွက်ပဲငံပြားကြီးလည်းထည့်ပဲဆိုတအားငံကုန်မှသိတယ်မဟုတ်လားခနှောင်းမုံထည့်တယ်ဆိုရင်အငံ short ထည့်နော်ပြီးတော့စီချက်လေးထည့်ငရုတ်သီးကြိုက်ရင်ငရုတ်သီးထည့်အကြိုက်နဲ့တက်တယ်လို့တုပ်စားလို့ရတယ်ကိုကြိုက်တယ်လို့တုပ်စားလို့ရတယ်ဒါမှမဟုတ်အဲ့ဒါမှမကြိုက်ဘူးအတိုးမြုပ်ပုံစံနဲ့စားမယ်ဆိုရင်စားလို့ရတယ်နော်အဲ့ဒါပဲပြောချင်တာဒါပေမဲ့ဘယ်အရာပဲဖြစ်ဖြစ်ပေါ့စားတော့မယ်ဆိုရင်တန်ဆေးလွန်ပေးဟလာအဲ့လိုမျိုးတချို့ဆိုရင် BI နဲ့တောင်မြည်သေးတယ်အတုံနဲ့နော်ဆက်လက်လှုပ်စားပြီးတော့ BI နဲ့မြည်တာဒီလိုမျိုးဟောင်းနေပြီးတော့တုပ်စားတာတကယ်ကောင်းတယ်စားလို့အရင်ကောင်းတော့စိတ်စိတ်လေးညီမကြိုက်တယ်အချင်းငယ်ဆက်ပေါ့နော်ဒီချင်းငယ်ဆက်လည်းစားတယ်တချို့လူတွေကတချို့လူတွေကတော့ချင်းငယ်ဆက်မဟုတ်ဘူးအဲတချို့ဆိုရင်တုပ်စားတယ်နော်ပြောချင်တာထားပါတော့ကဲအဲ့ဒါပြီးတော့ညီမသတင်းလေးပြောမယ်နော်အားလုံးကယူဆိုင်ပါနော်ကဲညီမပြောမလို့နော်ဒီမဲ့လေကိုရီးယားမှာနော်ကိုရီးယားမှာတွေ့လားအဲ့မှာဟိုလီမွန်နိုင်းတိုက်တာလေနောက်ထပ်လေနောက်ထပ်တော့သိလားတို့လူတွေထပ်ပြီးတော့တယောက်တည်တယ်ဆိုလာပဲတယောက်တည်ပြီးတော့10ဦးပြောင်းလာတယ်သိလားကိုရီးယားမှာညီမမှတ်လိုက်တယ်နော်ကိုရီးယားမှာတဲ့နော်လေမုံနိုင်ရှိတယ်လေသနာပါတယ်အားကြောင့်ကိုရီးယားနိုင်ငံလူတွေလည်းအားလုံးဘေးကင်းကြပါသေးလို့ညီမဆုတောင်းပေးပါတယ်နော်အကုန်လုံးကျန်းမာရေးလည်းဂရုစိုက်ကြပါအဲ့တော့တင်မောပေါ်မှာလုံနေတဲ့သူတွေလည်းတင်မောသားတွေဗားတွေညာတွေကိုယ်ကအကုန်လုံး
คือยุสัยบ้านเนาะพอลงจออาลงไปกินจาบาดีปีบ้านไหนแกมาลงลงนี่เลยตุ่ยอาลงเลยไปกินจาบาดีปีนี้เนี่ยรวยเลยไปกินจาบาดีนี่มาสุดดังไปเลยเนาะโดยเรียกปีนี้เลยไปกินจาบาดีกองลงเนี่ยมาสุดดังไปบ้านเลยกองลงเลยปอนเนาะเช่นนั้นไปส่วนเนาะเนี่ยมาแต่ตะโกเชียงอยู่ส่วนเนาะก็มาเนี่ยมาลงเนี่ยมาไหนแกเนี่ยต้องยิงเจ้าสุดเปลี่ยนเนี่ยมาเนี่ยเจ้าฮักเล่เลยเจ้าหนี้เอออะไรเล่าไรมาเนี่ยมาเปลี่ยนไม่รู้กว่าทีนี้เปลี่ยนไม่รู้อะไรเนี่ยมาแม่ท่าแบนเดลี่เนี่ยที่ละทีเนี่ยคนเนี่ยนี่มั้งเนาะคนนี้เนี่ยทีนี้ปอนอกูลาไว้แมนเดลีมาปอกว่าญามาเดเซนายมาปอกว่าเนาะเซนายเนี่ยขนาดเนี่ยอ๋ออี้เดมาตะเรนเนี่ยหมากองเนาะแมญาเซนายเออเฮาเดญาเซนายมาลั้น80เนี่ย40ลั้นจามาเนาะลั้น80เนี่ย40ลั้นจามา19นิดกองนี้โอ้ตุ่นน่ะเมียปองเชิงขอวิญญาณอ้องเนี่ยตูอ่ะมหาอมีนั้นมาผิดตัวละไอ้ล่ะตูรู้อ่ะ2รอบปอกว่าไอ้ปองเชิงขอวิญญาณเอาเนี่ย2รอบไอ้มา5รอบก็ฐานเนี่ยไว้ทูล่ะเนาะฐานเนี่ยไว้ทูล่ะไอ้ล่ะ6รอบนี่อ่ะผิดตา9รอบนี่ตะดิเนาะฐานเนี่ยไว้ทูล่ะอ่ะเนี่ยไอ้กองเลยอ่ะอโทขันอ่ะเนี่ยกองเลยอ่ะจောက်แล่นพี่แล้วละเพ่ใส่เนี่ยวนปีดาฐานเนี่ยเตยตัวเลยเนาะอะห่าจองเปียวแมนลีเด้มาแล้วไอ้หลูนี่ผิดน่ะมหาอมีเลยเนาะตะนาผู้กองเนี่ยปะสันนี่บายลุดานี่มาบ่เนาะအဲ့ဒါပြီးတော့နောက်တစ်ခါကျတော့ဒီနေ့9ရက်နေ့တည်င်းမယ်အဲ့ဒါညီမဖတ်လိုက်တာကတော့ MFP တည်င်းဌာနဖတ်လိုက်တာအဲ့ဒါကကျတော့ညီမတို့မတရားပေါ့ကွာမတရားတောင်ကန်အုပ်စုတဲ့တောင်ကန်အုပ်စုကင်းချေးရွာတဲ့နန်းစီရံမေး तू ကနန်းစီရံမေးပေါ့ကွာအဲ့နန်းစီရံမေးရောကွာနန်းစီရံမေးကိုတည်င်းပေးစကားစကားကိုတည်င်းပေးတယ်ဆိုပြီးတော့6ရက်နေ့ညနေပိုင်းမှာပြည်သူကကွယ်6ရက်နေ့ညနေပိုင်းမှာအဲ့မှာပေါ့ကွာ तू အဖွဲ့ကိုတော့ထုတ်ပြန်မထားဘူးဘယ်သူကလုံးလိုက်တာလည်းမတူအဲ့မှာလူရန်ကအဖွဲတဲ့အဲ့မရီယာအဖွဲနဲ့ကိုဝင်လာပြီးတော့စိုင်ကယ်ကနှစ်စီးနဲ့၄ရောက်၅ရောက်လောက်ရှိအဲ့နန်းစီတံမေးဆီယာမောက်ကိုပြစ်တက်သွားတာပြစ်တက်တာမဟုတ်ဘူးအဲ့ဒါနဲ့ခုတ်တာဒါနဲ့ခုတ်ပြီးတော့လက်တေရောတိတယ်မလားလက်လဲခုတ်ပြီးတော့ခါကျလဲပင်ထိုးသွင်းတရားနဲ့တိတယ်မလားအဲ့လိုမျိုးပေါ့ကွာအဲ့လိုမျိုးတွေလုပ်ပြီးတော့အဲ့မရီယာဆီယာမအဲ့မန်လေးတိုင်းလေးမရီယာမြို့လေညီမပြောချင်တာတောင်ကန်အုပ်စုကင်းကျေးရွာနန်းစီတရာမအောင်တည်င်းပေးတယ်ဆိုစကားစကားကိုတည်င်းပေးတယ်ဆိုပြီးတော့လောက်တာလောက်တော့ခါကျအဲ့ဆီယာမအဲ့နန်းမနဲ့ပွဲချင်းပြီးတည်တာအဲ့ဒါကိုမဒရာပကဖားနေပြီးတော့ဒီရှုံချတယ်ပေါ့ကွာပြောမယ်ဆိုရင်တော့မဒရာပကဖားရှုံချတယ်ပေါ့ဘယ်သူကလောက်သွားမှမသိဘူးလူရန်ကားလို့ပုံစံအဖွဲတွေလောက်တာလည်းရရန်ကားကားလောက်သွားတာညီမပြောချင်တာကတော့ညီမပြောတဲ့အတိုင်းပဲနော်ခု PDF တွေထဲမှာလဲ PDF တွေပုံစံအောင်နာမည်ပြတ်တဲ့အဖွဲတွေနာမည်ဖြတ်တဲ့ဖွဲတွေလဲရောက်နေတယ်သိတယ်မလားပြီးတော့ခါကြလဲစာကားစတက်ကလူတွေကလဲလာဖမ်းတာတွေရှိတယ်လို့တချို့ကစာကားစတက်ကမဟုတ်ဘဲနဲ့လာဖမ်းတာတွေလည်းရှိတယ်ဒါသာမလို့အထက်ကတစ်မျိုးအောက်ကတစ်မျိုးကြီးလဲဖြစ်နေတာညီမတို့တိုင်းပြည်မှာအရန်ပဲပေါ့နော်အဲ့တော့ပြည်သူ့အနေနဲ့ခရီးဆိုင်ပါတချို့ကလဲကွာ CDM တွေကနေ NaN CDM တွေပြန်လောက်တာရှိတယ်သိတယ်မလားအဲ့ဒါကိုတချို့ကစာကားစတင်ပေးလဲမလုပ်ဘူးတချို့လူတွေကကြတော့ CDM ကနေပြီးတော့ NaN CDM ပြန်လောက်တဲ့သူတွေရှိတယ်။တချို့ကညီမပြောပြရအောင်နော်။ညီမပြောရတဲ့မှာအမြဲတမ်းဒီဒွန်တွဲတဲ့အကြောင်းအမြဲတမ်းပါ။တချို့ကစကားတချို့ကသူတို့တကယ်အဆင်မပြေကြလို့တကယ်ကိုစားရေးတောက်ရေးတွေကစားအဆင်မပြေပြီးတချို့လူတွေကကွာသိတယ်မို့လား။သူတို့ကလည်းအခက်ခဲပေါင်းများစွာရှိတယ်။ညီမတို့မမြင်ရအောင်ဟုတ်တယ်မို့လား။လူများရဲ့အခက်ခဲလူများရဲ့အကြောင်းကိုသူတို့ကာယကံရှင်တွေပဲသိတယ်။ညီမတို့ကအများကြီးမသိဘူး။အဲ့ချိန်မှာတချို့က CDM ဝင်ထားတဲ့သူက NaN CDM ပြန်ဝင်တာရှိတယ်။ပြန်ဝင်တဲ့အခါမှာတချို့ကသူ့ဟာသူအေးလူလူပြန်ဝင်နေဝင်တဲ့အခါမှာတချို့ကတရင်ပေးတွေပါလေမလုပ်တော့သူ့ဟာသူအေးစင်းနေတာ။ဟိုသူတို့လည်းအမှန်တရားကိုတော့ကြိုက်တယ်ပေါ့ကွာ။ဒါပေမဲ့အဲ့လိုပေါ့ညီမပြောပြပြအခက်ခဲတွေရှိလာတဲ့အခါမှာဒီလိုတွေပြန်လောက်သွားတဲ့သူလည်းရှိတယ်လို့တချို့ကလည်း CDM လောက်တဲ့သူလည်းရှိတယ်နော်။ပြောကြတယ်ဒါတွေညီမဘာမှမပြောဘူးဟုတ်တယ်မလားအဲ့တော့ခါကျအဲ့လိုမျိုးလုပ်တဲ့သူတွေကိုတချို့ကလည်းပြန်ပြီးတော့ရှင်းလင်းတာရရှိတယ်ရှင်းလင်းနေဆိုအဲ့လိုမျိုးပေါ့တချို့ကရွယ်ချက်ရှိရှိတည်င်းပေးနေတဲ့သူတွေလည်းတကယ်ရှိတယ်နော်တချို့ကလည်းတည်င်းမပေးဘူးသူ့ဟာသူအေးအေးဆေးနေတာဒါပေမဲ့ကွာညီမဖြစ်စေချင်တာတော့တည်င်းပေးတယ်ပဲထားလိုက်အောင်တည်တည်ချာချာစုံစမ်းလို့ပြည်သူတွေကလည်းတိုင်လို့ဟလာတကယ်ကိုသူ့ရဲ့အချက်လက်တွေကပြည့်စုံပြီးတော့တကယ်ကိုဟိုသူတို့ပြောသလိုပေါ့အပြစ်ပေးတဲ့ပေးထိုက်တဲ့ဆိုရင်တော့ထားလိုက်တော့ညီမမပြောလို့ဒါပေမဲ့အဲ့လိုမဟုတ်ပဲねအပြစ်ပေးတင်ပေးလိုက်တာမဟုတ်ပဲねအလွဲတကူတက်သွားတာတွေတိတယ်မလားလုံလိုက်တာတွေကဘောနော်ဒါတွေကပြောမယ်ဆိုရင်ပေါ့ကွာဒါတွေကအခုဒီပြောထားဆိုမရရားဘောနော်ဒီပကပဖွဲရလဲရှုံချတယ်ပေါ့အဲ့လိုမျိုးလဲမဟုတ်ဘူးသူ့ကိုတိတိချာချာတရင်ခိုင်လုံမှုလဲမရှိဘူးအခိုင်လုံမှုမရှိပဲねလုံသွားတာတိလားခိုင်လုံမှုမရှိပဲတိချာစုံတန်းလိလာဒီ NGC ရပြက်ကလဲထုတ်ပြန်ထားတာဒီလိုမျိုးပေါ့နော်တရင်ပေးတာတွေဘာတွေဒလန်တွေကိုအဲ့လိုမျိုးဒလန်ပေါ့ပြောမယ်ဆိုရင်တော့ကွာတည်င်းပေးပေါ့နော်အဲ့လိုလူတွေကိုရမ်းပြီးမတက်ရဘူးတေချာစုံစမ်းလေးလာမယ်လေးလာပြီးတော့လုံးဝသူတည်တကယ့်ကိုပေါ့နော်အ
ปีตุเดียแหละตายนาเรื่อยอะแม่ฮะล่ะฉะละที่อาล้อมปี้ส่งมาฮะล่ะเล่าอ่ะบ้ามาไม่ปี้ส่งมาเนี่ยหลุเตียวกูဥပမာကွာဒီလူတီတခိုးပါလို့ရမ်းပြောလို့မရအောင်ညီမပြောတချို့ဆိုရင်တောင်မှလက်ထဲမှာပစ္စည်းတစ်ခုကိုတွေ့သွားရင်တောင်မှအဲ့လူတယောက်ကိုတခိုးလို့ဆွဆွဲလိုက်ရင်တောင်မှသူ့လက်ထဲကိုသူများတခိုးကထည့်သွားတာရှိတယ်ဒါမျိုးဖြစ်စင်နေလည်းရှိတယ်နော်တခိုးကခိုးပြီးတော့အဲ့လူထဲကိုထည့်ခဲ့တာထည့်ပြီးတော့တခိုးကပြေးသွားပြေးတဲ့အခါမှာ तू ကသူကတခိုးလို့ပုံစံကြီးဖြစ်ပြီးတော့လူများကသူ့ကိုတခိုးလို့ထင်သွားတဲ့အခါမှာ तू ကထောင်ကျသွားဒါမျိုးကြီးလည်းရှိတယ်တကယ်တော့ကြတော့ तू ကမလေးစပင်းမွေးတာရတာတကယ်တော့ तू ကတခိုးမဟုတ်ဘူးဒီလိုဖြစ်စင်နေလည်းရှိတယ်တိတယ်မလားဒါကြောင့်မလို့ညီမတို့ကလူတယောက်ကိုရမ်းပြီးတော့ရမ်းပြီးတော့ဥမာပေါ်ကခုလိုမျိုးတလန်နေပါရှင်းလာပြီဆိုတော့အဲ့လိုပဲရမ်းပြီးရှင်းလို့မရဘူးဆိုတော့အဲ့ဒါကြောင့် NGC ရပေးကတော့ तू ကတော့ပြောထားတယ်လေ तू ကအချက်လက်တွေအားလုံးစုံစမ်းလေ့လာပြီးမှဒီလူတယောက်ကိုလောက်ရမယ်အဲ့လိုမျိုးမဟုတ်ဘဲနဲ့အလွယ်တကူပြီးဆိုလည်းမလောက်ရဘူးလို့သူတို့စီးမင်းစီးကန်းနေတယ်မှာပါပြီးသားပြောချင်တာတိတယ်မလားအဲ့ဒါကြောင့်မလို့ညီမပြောအဖွဲတွေကပေါ့နော်ဒီသူတို့တတ်မှတ်ထားတဲ့စီးမင်းစီးကန်းနေတိုင်းတွားရတယ်ပေါ့နော်တကယ်ကိုအခု KNU တို့ပေါ့နော်ဒီပေါ့နော်ဒီတိုင်းရင်းသားလက်နက်ကိုင်ခေါင်းဆောင်တွေပြောတယ်ဆိုညီမအမြဲတမ်းနားထောင်တယ်သူတို့ဆိုရင်အမြဲတမ်းပြောတာဗာလဲဆိုကျွန်တော်တို့ကနော်ဒီစစ်နီးဥပဒေစစ်ရေးဥပဒေအဲအဲ့လိုဥပဒေတိုင်းတွေတွားတာတွားတာဆိုတော့သူတို့ကြောင်လို့၃ဘက်နေမိပြီဆိုလဲရမ်းမတက်ဘူးလေသိတယ်မဟုတ်လားအေးအဲ့လိုမျိုးပေါ့နော်အဲ့လိုပုံစံနေအောက်ကနေပြီးတော့သူတို့လူကြီးတွေပြောသလိုအဲ့လိုပုံစံအောက်ကနေတကယ်ကိုလိုက်နာကျင့်သုံးပြီးတွားတဲ့လူတွေကကောင်းတယ်အဲ့လိုမဟုတ်ဘဲနဲ့လူတယောက်ကိုဟလာသူတည်တည်င်းပေးပါပါညာဆိုအချက်လက်တွေမပြည့်စုံဘဲနဲ့လှုပ်လိုက်တာတွေကကြတော့လူတယောက်ကကွာကိုကတည်င်းတစ်ခုကိုရလိုက်လို့ညီမပြောချင်တာတည်င်းတစ်ခုကိုရလိုက်လို့ဒီလူတယောက်ကိုတက်လိုက်ရတာလွယ်တယ်ဒါပေမဲ့ तू ကမဟုတ်ဘူးဆိုရင် तू ကိုလှုပ်လိုက်တဲ့ဟာဒီလူတယောက်ရဲ့အသက်ကိုလှုပ်လိုက်ရတာဆိုတော့ तू များအသက်ကိုတတ်တယ်ဆိုတော့တကယ်တော့အသက်လူများရဲ့အသက်ကိုတတ်တယ်ဆိုတော့တကယ်တော့မကောင်းတဲ့အလုပ်ပဲသိတယ်မလားမတတ်သင့်ဘူးအမှန်ကတော့ညီမဖြစ်ချင်တာတော့တရားဥပဒေတိုင်းသွားချင်တာပေါ့နော်ဒါပေမဲ့ညီမတို့မြန်မာနိုင်ငံကတရားဥပဒေတိုင်းမှာမရှိတာဟုတ်တယ်မလားမရှိလို့လဲအခုဟလာဒီအာနာသိမှုတွေပါတယ်အာနာထိမှုတွေဖြစ်သွားတဲ့အခါမှာဒီလိုမျိုးတည်င်းပေးမှုတွေဒလန်တွေတို့ဟလာတစ်ဖက်ကလည်းပြန်တက်တာရှိတယ်တစ်ဖက်ကလည်းတက်တာရှိတယ်အဲ့ချိန်မှာညီမတို့မြန်မာနိုင်ငံတနိုင်ငံနဲ့ဖြစ်နေမှာနေရာအနှံ့ပြားမှာဖြစ်တာလေဟုတ်တယ်မလားဒါကြောင့်မလို့နေရာအနှံ့ပြားမှာဖြစ်တာဆိုညီမတို့ကလည်းလူငယ်တွေပြည်သူတွေဆိုညီမတို့လည်းအများကြီးမပြောပြတတ်ဘူးဒါပေမဲ့ညီမတည်င်းလေးတွေနားထောင်တာကနေညီမပြောပြတာကကြတော့အဲ့လိုပေါ့ NUG CRPH တို့ဟလာ KNU တက်ရင်တို့တခြားတိုင်းရင်းသားကောင်းဆောင်တွေတို့သူတို့ချမှတ်ထားတာတွေကသူတို့ချမှတ်ထားတဲ့ပုံစံတွေကစီးမင်းစီကံဥပဒေတိုင်းဒီလူတီတကယ်ဟုတ်မှာဟလာပြစ်ဒဏ်ပေးမှာတကယ်မဟုတ်ဘူးဆိုမပေးရအောင်အဲ့လိုမျိုးပေါ့တေချာစုံထမ်းရမယ်ပြည်သူတွေကလည်းတကယ်တိုင်းတာအဲ့လိုမျိုးတွေလည်းအချက်လက်တွေအများကြီးတချို့ဆိုရှိတယ်နေမြေတစ်ခုကိုသွားလိုက်ပြီဆိုရင်ဟလာဒီကောင်းဆောင်ဒီလိုလုပ်နေတာအထူးစုံထမ်းနေရတောင်မလို့အတူကဒီလိုလုပ်နေညီမပြောပြီပဲဒီတယောက်နှစ်ယောက်လေးကပြောတာမခိုင်လုံသေးဘူးဟုတ်လားညီမပြောတယောက်နှစ်ယောက်ကပြောလိုက်တာကွာမခိုင်လုံဘူးသိတယ်မို့လားတယောက်နှစ်ယောက်ကဒီလူဒီဒလန်မှာဘာညာလို့တယောက်နှစ်ယောက်ကပြောလိုက်တာမခိုင်လုံလုံးဝသူ့ရဲ့အချက်လက်တွေကိုစုံစမ်းလေ့လာရင်တောင်မှညီမပြောဟိုပေါ့နော်တရားမှာနှစ်ယောက်လောက်တောင်မှားခိန်အောင်ရှိတယ်ဥပမာတစ်ခုပြောပြညီမပြောသလိုပေါ့ညီမပြောသလိုပုံစံမျိုးပေါ့ဥမာကွာတစ်ခုတစ်ယောက်ကိုမိရေဆိုရင်တောင်မှညီမကြုံဘူးတယ်မိန်းမလေးတစ်ယောက်အဲ့မှာသူပေါ့နော်ကြုံဘူးတယ်ဆိုတော့အဲ့မိန်းမလေးတစ်ယောက်ပေါ့နော်သူတရင်လေးတင်ထားဆိုကြုံဘူးတာသူကဒီမူရစီကို तू လောက်တာမဟုတ်ဘူးအဲ့မှာ तू လောက်တာမဟုတ်ပဲ ਨੇ လူတယောက်ကသူ့ကိုအဲ့လိုပစ္စည်းတုံကြီးပေါ့ကွာထားသွားတာထားသွားတဲ့ခါမှာ तू ကအဲ့ဒါကြောင်တောင်တောင်ကြီးကြည်နေလိုက်တာကြည်နေတဲ့ခါမှာသူ့ကိုတခိုးပါဆိုပြီးတော့ဖမ်းသွားတာ तू ကမူရစီရောင်းဝယ်ပါတယ်ဆိုသူ့ကိုဖမ်းသွားတကယ်တော့မဟုတ်ဘူးသူ့ရှေ့ကလူတယောက်ကညီမလေးဒီထုတ်ယူထားသားမှာဆိုသူ့ကိုချသွား तू ကလည်းမသိဘူးအဲ့ထုတ်ကြီးကိုင်းတာခဏနေကြရဲရဲသူ့လာဖမ်းသွားဒီလိုမျိုးကြီးလည်းရှိတယ်ပြောချင်တာသိတယ်မဟုတ်လားအဲ့လိုမျိုးကြီးလည်းရှိရအဲ့ချိန်မှာလည်းအဲ့လိုဖမ်းခံလိုက်ရတဲ့ဖြစ်မှုဖြစ်စဉ်လုံးဝငင်းလို့မရတော့သူလည်းလက်ဝဲမှာတွေ့ထားတယ်ဘယ်လုံးမှငင်းမရတော့တိလာညီမပြောပြကြဒါကြောင့်မလို့ညီမတို့ကလူတစ်ယောက်ကိုလှုပ်တော့မယ်ဆိုရင်ဥပမာလူတစ်ယောက်ကိုတတ်လိုက်ရတာလွယ်တယ်ဒါပေမဲ့ तू ကတကယ်မဟုတ်ဘူးဟာလား तू တကယ်မဟုတ်ဘူး तू ဒီတကယ်လည်းမဟုတ်ဘူးဘာညာဆိုကိုကနည်းနည်းလေးနှစ်ခုသုံးခုလေးကြာပြီဒီလူတစ်ယောက်ကိုလှုပ်လိုက်တယ်ဆိုတော့ဟာလားလုံးဝတာညီမပြောကလွယ်တယ်လေလုံးဝတာဟာလားဥပမာလူတစ်ယောက်ကိုလောက်ကြံမှုဆိုတာဟာလာတခုတနေရာမဟုတ်တနေရာမဟုတ်တနေရာမဟုတ်လောက်ကြံမှုဆိုတာလောက်ကြံမဲ့သူကတော့အမြဲတမ်းစောင့်ကြည့်နေမှာပဲဟုတ်တယ်မလားညီမပြောချင်တာလောက်ကြံမဲ့သူကတော့အမြဲတမ်းစောင့်ကြည့်နေမှာဒါပေမဲ့ညီမတို့ကသူတို့တကယ်ဟုတ်နေရင်တော့တမျိုးပေါ့ကွာအပြစ်ပေးလိုက်ရတာဒါပေမဲ့တကယ်မဟုတ်ဖယ်နေဆိုမလောက်သင့်ဘူးလို့အဲ့လိုမျိုးမှားတာအခုဆိုဘယ်နှခါရှိတုံးညီမပြောတာနော်ဘယ်နှခါရှိတုံးဆိုတော့ဒါတွေကညီမပြောတာစီမင်းစီကံကိုလိုက်နာတဲ့သူတွေကတော့မလောက်ဘူးနော်ညီမပြောပြချင်တာစီမီစီကန်အတိုင်းပဲတည်တည်ချာချာစုံစမ်းလေ့လာတဲ့သူတွေကတော့မလုပ်ဘူးအခုသူတို့ပြောထားတယ်အဲ့မက်ဒီယာပကဖာကသူထုတ်ပြန်ထားတယ်ဒါကပေါ့နော်ဒီစကားစပေါ့နော်ဒီဖေဖော်ဝါရီအနာသိမ့်ပြီးမကြောက်ဒီလိုမျိုးသ
ตมูพิเศษนี่แหละဖြစ်တယ်ပေါ့ဒါပေမဲ့ညီမပြောချင်တာပေါ့စကားစားဘက်ကလာဖမ်းတာရှိတယ်လို့တချို့ကပြူစိုးထီးတွေကလောက်သွားရည်လည်းရှိတယ်ညီမပြောပြချင်တာဒီကြားထဲကညီမပြောပြီးပဲမမြင်ရတဲ့အဖွဲတွေဆိုလည်းရှိတယ်မမြင်ရအဖွဲဆိုညီမတို့လည်းမသိဘူးကွာဟုတ်တယ်မလားဥလိုမျိုးပေါ့ဟိုလူစိုးတခိုးတွေပေါ်နေတဲ့အချိန်မှာတိုင်းပြည်ထဲမှာမကောင်းတဲ့သူတွေရောရောင်ပြီးတော့လည်းရောက်လာနိုင်တဲ့ဟာတွေရှိတယ်တကယ်ပြောညီမပြောတာအဲ့တော့ခါကြတော့ညီမတို့နိုင်ငံမှာအဲ့ဒါကြောင့်စိုးရင်ရတယ်ဆိုတာပြည်သူလူထုတွေရဲ့ပေါ်ရတယ်စိုးရင်ရတချို့အဲ့ဒါကြောင့်မလို့လေဒီလူကဒလန်တရင်ပေးမဟုတ်ပဲနဲ့ဥပမာပေါ့နော်တရားကမနာလို့လို့ပေါ့ကွာပြောလိုက်တာမျိုးရှိမယ်အဲ့ချိန်မှာသူကသူကြောက်သွားပြီကြောက်သွားအပြင်လည်းမထွက်ရဟိုလည်းမတွားရဒီလည်းမတွားရပဲသူကသူတက်တရားလည်းရှိတယ်ဒါမိုးတွေနော်ညီမပြောချင်တာတကယ်တချို့ကကြတော့တကယ်ပေါ်ပေါ်တင်နေလုံနေရလည်းရှိတယ်စကားစောက်တကယ်သိတယ်မဟုတ်လားအဲ့လိုလူတွေလည်းရှိတယ်လို့တချို့ကမဟုတ်ပဲနဲ့လည်းပေါ့သူများတွေကငါနှစ်ဟိုရှိတယ်ညီမပြောပြရလေအရင်ကညီမပြောပြဘူးလားမန်လေးထဲမှာမန်လေးထဲမှာမိမကြီးတယောက်ကလုပ်ငန်းရှင်တယောက်ညီမနာမည်တော့မပြောတော့လုပ်ငန်းရှင်တယောက်သူကအဲ့လိုပဲသူနဲ့မတည့်တဲ့သူတွေဆိုရင်ဒီသူတွေက PDF ကိုထောက်ပံ့နေပါတယ်နော်ဒီလူတွေက PDF ကိုထောက်ပံ့တာသူတို့က PDF တွေအဲ့လိုပြောပြီးသူကတိုင်တာသူကအဲ့မန်လေးထဲမှာအဲ့တုန်းကပေါ့နော်ညီမကြားလိုက်တာဆိုညီမကိုပြောတဲ့လူတယောက်ကဆိုရင်သူကတိတိကျကျပြောပြခယူးဆိုင်ဖို့ဆိုပြီးတော့အဲ့လုပ်ငန်းရှင်တယောက်ကအဲ့မှာသူကဘယ်လိုပြောတော့ဆိုတော့ဒီလိုမျိုးပေါ့နော်သူကตัวลงงานရှင်ป่ะกัวตัวโฮเทลโหว่าป่ะซาตอสโหว่าป่ะนี่บางแต่กูกันเตเตลิพ่นตาล่ะเนาะอะหลอกเพญญีมาเลยเปาะปะแต่กูกันเตเตลิพ่นตาไอ้เฉยมาตัวอ่ะหลุนย้ายดิโอตัวอ่ะอะหลุเปาะตาติดเหมอล่ะโหตูเนี่ยไม่เตะหรอกဆိုရင်ตูเนี่ยไม่เตะหรอกဆိုရင်ဒီလူอ่ะ PDF ကိုထောက်ပံ့နေတာตัวอ่ะอะหลุမျိုးငါอ่ะอะหลุเปาะလိုက်ရမလားဆိုတော့အဲ့တော့ตู้ရဲ့ဩဇာအာဏာကလည်းပြင်းတယ်ตัวอ่ะလည်းอะหลุမျိုးစကားစားနဲ့လည်းตัวอ่ะဆက်နွေထားတာဆက်နွေထားတာစကားစားဆိုစကားစားရဲ့ตัวอ่ะอะหลุမျိုးပေါ့กัวตู้ရဲ့ဟိုတားတွေပါတွေကအဲ့လိုမျိုးဟိုလိုမျိုးလေတက်တွေတို့ဘာတွေတို့ညာတွေတို့เนาะညောကြားတာပြောပြချင်တာအဲ့တော့ခါကျအဲ့မိမကြီးကလည်းအဲ့တိုင်းပဲเนาะပြောချင်တာ तू ကလည်းအဲ့လိုပဲဘာတွေဆိုရင် तू ကဖုံးဆက်ခေါ်တာစစ်ကားပဲဖုံးဆက်ခေါ်တာပြောချင်တာစစ်ကားဝယ်ဖုံးဆက်ခေါ်တာဒါပေမဲ့အဲ့လိုမျိုးပေါ့ညီမပြောတက်တေတက်ကပြရတယ်လည်းမရှိဘူး तू ကိုတိုင်မဲ့သူလည်းမရှိဘူးတိတယ်မဟုတ်လားအဲ့အဲ့လိုမျိုးတွေလည်းရှိတယ်အေးအဲ့ဒါကိုလည်းညီမတို့ကဟလာဟာ तू ဒီတင်းပေးပါလို့လည်းရမ်းပြောလို့မရပြန်တိတယ်မဟုတ်လားအေးအဲ့လိုလူတွေလည်းရှိတယ်သူတို့ပေါ့နော်ပြောချင်တာတိတယ်မဟုတ်လားအဲ့လိုမျိုးသူတို့ပိုင်တဲ့သူကြသူတို့ကပိုင်တယ်ဥမာကွာမန်လေးထဲမှာဘသူတောင်ဝင်ထန်းဆောင်တော့ဥမာတခုပြောပြမယ်အဲ့လိုတောင်ဝင်ထန်းဆောင်နေတဲ့သူဆိုအဲ့တောင်ဝင်ထန်းဆောင်နေတဲ့ဟိုအလှဲ့ကြလေဟုတ်တယ်မလားသူတို့ကလည်းအဲ့လိုမျိုးဒီမန်လေးထဲမှာလည်းတောင်ဝင်ထန်းဆောင်နေစကားစတတ်တိုင်းဆိုတာလည်းရှိတယ်သူကလည်းသူအလှဲ့ကြအပြောင်းနေသူတို့ကအဲ့လိုအပြောင်းနေအပြောင်းနေဆိုတော့သူတို့အဲ့လိုမျိုးပထမအပြောင်းလာတဲ့သူလည်းရှိရှင်ရှင်ပဲအေးအဲ့လိုကြီးနဲ့တိတဲ့ခါမှညီမပေါ့ညီမပြောချင်တာတော့အဲ့လိုသူဖုံးဆက်ခေါ်တာနော်အဲ့ဒါဆိုရင်ညီမရဲ့ဒီပေါ့ဟိုးလွန်ခဲ့တဲ့တော့အတိတယောက်ကပြောပြနော်ပြောပြအဲ့လိုလူတွေလည်းရှိတယ်ညီမပြောချင်တာကเนาะအဲ့တော့ခါကြတော့ဒီလိုမျိုးလူတွေလည်းရှိတယ်ပေါ့ကွာပြောချင်တာတကယ်လှုပ်တဲ့သူတွေတချို့လှုပ်တဲ့သူတွေရှိတာတော့မှတချို့လူတွေဆိုရင်မပြောရတာရေအများကြီးပဲကြောက်ကြတာเนาะအဲ့လိုမျိုးပေါ့ဟာမဟုတ်ဘဲနဲ့ပြောတာလေသူ့အကျွေးသူ့လှုပ်ကိုကောင်းကောင်းမလှုပ်တာတော့သူ့အကျွေးမပေးတာတော့ဆိုရင်လည်းအဲ့လိုမျိုးနင်း PDF ကိုထောက်ပံ့နေတာတော့ဟလာစစ်ကားခေါ်လိုက်ရမလားအဲ့လိုမျိုးတွေလောက်တာညီမပြောတာတကယ်ဟုတ်ရဲဆိုကိစ္စမရှိဘူးမဟုတ်ဘဲနဲ့လည်းအဲ့လိုပြောတော့တစ်ဖက်လူကဖန်ခံရတာတိတယ်မို့ပြီးတော့အခုခေတ်ကတိတဲ့အတိုင်းပဲအဲ့လိုတိုင်လိုက်ပြီဆိုရင်ဟိုအဟာတွေကစကားစားရဲ့တချို့အောက်လက်တာတချို့တွေကဘိုင်းညာရင်မသိတော့ဖုံးဆက်လိုက်တာပြန်နေသူကလာဖမ်းသွားတယ်နော်ပြောချင်တာပြီးရင်ဟိုထက်ရောက်ဘာမှဟုတ်တာမဟုတ်တာနောက်တာညီမပြောရိုက်ခံနှက်ခံရတာနော်မဟုတ်ဘူးလို့လည်းပြောလို့မရတော့တိတယ်မို့လားမဟုတ်ဘူးပြောလည်းမရဘူးအဲ့လိုမျိုးတွေရှိတယ်ဖြစ်စင်တွေရှိတယ်အဲ့ဒါကြောင့်မလို့ညီမတို့ပြည်သူတွေအနေနဲ့ပေါ့ကွာတကယ်ကာကွယ်ဖွဲ့တွေတို့ဖလားအမှန်တရားကိုကြိုက်ပြီးလှုပ်ဆောင်နေတဲ့သူတွေဆိုရင်မထုလဲတိပါတဲ့တချို့လူတွေကတော့ဒါပေမဲ့ညီမယုံကြည်ပါတယ်အမှန်တရားကိုတကယ်မျက်နှိုးပြီးလုပ်နေတဲ့သူတွေကတော့လွဲတကူပြီးစွလဲမလုပ်ဘူးဆိုတော့ညီမယုံကြည်တယ်အခုပြောတာပဲဒါတွေကအဲ့လိုမျိုးပေါ့ပုံဖြတ်တဲ့အဖွဲ့တွေနေမှာပေါ့ညီမပြောတာအခုမဒီယာမှာတောင်ကန်အုပ်စုကင်းကျေးရွာမှာနန်းစီရမေဆီယာမတယောက်ကိုတရင်ပေးတယ်ဆိုပြီးတော့အဲ့လိုမျိုးရရဆက်ဆက်လုတ်သွားတာကနော်အဲ့ဒါကညီမပြောပြီးပဲအဲ့လို PDF တေးတို့ဟလာဒီတခြားပေါ်တော့ကာကွယ်ရေးဖွဲ့တွေကိုနာမည်ဖြတ်ချင်တဲ့လူတွေလည်းချိမှဖြစ်မှာပေါ့ဘာလို့လဲဆိုတော့ဘေးအဖွဲ့လို့လည်းကြောညာမထားဘူးအဲ့လိုပဲအဲ့ရွာထဲကိုဝင်လာပြီးတော့အဲ့တိုင်းတက်သွားတာနော်ပြောချင်တာတိတယ်မှာပစ္စတိုနှစ်လက်နဲ့တယ်နော်အဲ့တော့ခါကြမန်လေး MFE တည်ထောင်တာမှာဒီနေ့ခုနှစ်ရက်နေတည်ကြည့်လိုက်နော်အဲ့ဒါကို NUG ကလည်းရှုံချထားပါတယ်စာထုတ်တာညီမပြောချင်တာအဲ့လိုမျိုးတွေရှိတယ်နော်အဲ့တော့ခါကြနောက်တစ်ခါကျတော့ညီမတို့ပေါ့ကွာညီမရွှေဖီမီတည်ထောင်တာနေညီမဖတ်လိုက်တာလွဲအန်ဖောင်းနဲ့နော်လွဲအန်ဖောင်းကသူကအသက်20နှစ်လေသူ့ကိုလည်းဒီနေ့ပေါ့နော်အမိန့်ချမှတ်လိုက်တာသူကလည်းတည်ပြုတ်တည်တော့လေနော်တည်တော့သူ့ကိုနှစ်နှစ်ချလိုက်တာ935အမှုနဲ့နော်ပြီးတော့ခါကျတော့ TSYU အဲ့ဒါမိုင်းအောင်တအောင်လူမျိုးဖြစ်နေเนาะသူကမိုင်းအောင်တက်ဦးသူ့ကိုလည်းအဲ့လိုပဲတရင်အေဂျင်စီပေါ့เนาะ SPM 935နဲ့
ตู่ไอ้มาตู่จะคนนี้ชาละเนาะตู่คนนี้ชาละไอ้ไม้เอาเนาะแกเออจะตู่อะไรคนนี้ชาตัวบีเนาะล่าชูเจนถามมาเนาะหัวบอกล้วนอันพ้องอเปลี่ยนล้วนอันพ้องอเปลี่ยนเนาะล้วนอันพ้องว่าจะรอညီမတို့လွယ်အန်ဖောင်းကကြတော့ရွှေဖမေးသတင်းဌာနကနော်ညီမနားထောင်နေလွယ်အန်ဖောင်းကကြသူကပေါ့ကွာသူ့သတင်းအေဂျင်စီဟိုကဖြစ်တယ်ဆိုပြီးသူ့ကို9000ညာကအမှုန်နဲ့သူ့ကိုနှစ်နှစ်ချလိုက်တာနော်အခုနှစ်နှစ်ချလိုက်တာသိလားအဲဟိုကပေါ့အကောင်မလေးကိုနှစ်နှစ်ချလိုက်တာနော်ပြီးတော့တအောင်ကျောင်းသားလူငယ်ပေါ့တအောင်ကျောင်းသားလူငယ်တအောင်ကျောင်းသားလူငယ်အဖွဲ့ပေါ့နော် TSYU ပေါ့နော် TSYU သူကသူ့ကိုကြတော့မိုင်းအောင်သူ့ကိုကြတော့ပေါ့ကွာအဲ့ဒါ9နှစ်ချလိုက်တာเนาะလာရှိုးအချင်းတောင်မှာပြီးတော့ခါကြဒီနေ့နောင်ချိုမှာပေါ့ကွာနောင်ချိုဘက်မှာလည်းဒီနေ့တိုက်ပွဲလေးဗားလေးရှိတယ်ကယူးဆိုင်เนาะပြည်သူ့ရဲ့အနေနဲ့သိလားเนาะအားလုံးကယူးဆိုင်ပါအဲ့ကိုရီးယားမှာလေတနာပါရဲ့သိလားကိုရီးယားမှာဒီနေ့ပေါ့เนาะညီမမနေ့တုန်းကတော့ပြောတယ်အဲ့တုန်းကတော့ညီမတလောက်ကြီးထိပေါ့เนาะဒီလူတေးတာကြီးညီမမတွေ့သေးဘူးကိုရီးယားမှာအခုညီမ BOA တင်းမှာကြည့်လိုက်တာကြာตัวว่าเนาะเอ็นเจโก6000ละเนาะที่ไก่ตาดิบาดิรอชื่อเลยพี่รอมีดิไม่อยากอูเลยมีหยอกคั้นดิบาดิเดมาဆိုရင်มีมีว่ามียะท่านี่มาบ่เนาะ2หยอกเตပြီး10หยอกเปี่ยวน่ะแหละแกอารมณ์ไปกินจ้าบาดิญาติสุตองไปเลยเนาะอารมณ์ไปกินจ้าบาสิเนาะนาวตะกั่วจ้ารอญาติญาติผัดจ้าเนาะเอ้อล่ะแล้ว9ရက်นี่ตะเดิมเลยติล่ะมะกวยได้มาบ่กัวมะกวยได้มาเด้กะลีตังเหงเดียบ่กัวซีมะโทอ่ะติบูเด้17ละออกกะลีดิเด้เนาะကလေးတွေကကာကွယ်ဆေးတွေတို့ဘာတွေတို့ပေါ့အဲ့လိုမျိုးမထိုးရသေးတော့ခါကြကလေးတွေကယောဂတွေဖြစ်တယ်တဲ့ယောဂဖြစ်တာတော့အဲ့လိုမျိုးအဆုတ်ရောင်ယောဂတို့အဆုတ်ရောင်တို့ပြီးတော့ဒီခန္ဓာကိုယ်အရေပြားတို့ပြောမယ်ဆိုရင်တော့ကလေးလေးတွေကမွေးပြီးပြီဆိုရင်သိတယ်မို့လားကလေးလေးတွေကမွေးပြီးပြီဆိုရင်ဟိုညီမတို့ဆိုမြင်ဘူးပါတယ်အဲ့လိုမျိုးပေါ့နော်ကလေးလေးတွေမွေးပြီးပြီဆိုရင်ကလေးလေးတွေကဗနေရက်တုံးရပြီဆိုရင်ညီမအဲ့လိုဗနေရက်တုံးရရင်အမကြောက်ဆေးထိုးရတယ်လေနော်ကြောက်ဆေးထိုးရတယ်ကာကွယ်ဆေးထိုးရတယ်အဲ့လိုထိုးပြီးသွားရပြန်တယ်နောက်တော်တော်ကြာပြီဆိုရင်နောက်ထပ်ဘာတော့နောက်ထပ်တစ်ခါဆေးတလုံးထိုးရလေအဲ့လိုမျိုးတွေသိတယ်မလားအေးအခုဒီလိုမျိုးဆက်အာနာသိမ့်ပြီးတဲ့နောက်ပိုင်းမှာညီမတို့ပေါ့ကွာတချို့ထိုးတဲ့နေရာကြီးထိုးတယ်ပေါ့နော်မန်လေးတို့ဘာလို့အဲ့လိုမျိုးပေါ့နော်ဒါပေမဲ့ထိုးတဲ့နေရာကြီးထိုးတယ်လို့အခုမကွေးတိုင်းပေါ့နော်မကွေးတိုင်းမှာကြာတော့ကလေးတွေတော်တော်များများမထိုးရသေးဘူး17လအောက်ကလေးတွေကထိုးကိုမထိုးရသေးတာအဲ့ဒါကြောင့်လို့ကျမ်းမာရေးနဲ့ပေါ့နော်โอ้อะยังกูกะเลดิด้วยซ้อนอย่างตะชั่วตัวเสกู้ต้อมหมู่ลงลောက်สอไม่ได้ด้วยตะชั่วกะเลดิส่วนอัตตะซ้องช่องหน่าไอ้ตองชื่อเลยอะหน่าจอมรู้ปอเนาะดีอย่างนี้แหละอเมียนซ้องลบไปติมาเลยลูกญาติตองสู่ราเนาะกะเลดิยังตะหน้าผู้กองเนกะเลดิไส้ไม่กองกว่าเนาะเสกู้ต้อมหมู่ลงลောက်สอไม่ได้อะหน่าจอมรู้ญาติโนနိုင်ငံไหนมาแล้วเลยเสี่ยวินนี่แหละอันตรายปอเนาะตอกแทโตบัวบะติญาติสู่ตองเนไอ้เสี่ยวินเนี่ยแหละปี้ซูดิตะเกชิดะเสี่ยวินนี่ဖြစ်ပါซิปี้ซูดิโตตะเกจี้ละเสี่ยวินนี่ဖြစ်ပါซิบ่าวเลยซอญาติโตเสี่ยวินเตี่ยวลงวะเลยซอแล้วไม่เหลวอูติเดมอล่ะโหညီမတောင်မှာအဲ့ဆရာဝန်တွေကြော်ညာရဟာဆိုညီမကြည့်ရလေဆရာဝန်တွေကနေပြောထားကျမ်းမာရေးဟာလေးဆိုညီမစိတ်ဝင်သွားလို့ညီမအဲ့လိုမျိုးစိတ်ဝင်သားတဲ့ဟာလေးဆိုညီမပြန်ပြန်တင်တာတစ်ခါလေးကြလဲညီမအကောင့်ထဲမှာ share ထားတာတခြားမလို့ပေါ့အဲ့လိုမျိုးဆရာဝန်တွေပြောတဲ့ဟာလေးဆိုညီမယူယူပြီးတော့ညီမအကောင့်ထဲမှာ credit လုပ်ပြီးညီမတင်ထားတာเนาะကျမ်းမာရေးဘိုးသူတာလေးပေါ့ကွာညီမပြောပြချင်တာเนาะဒါပေမဲ့ပေါ့ကွာအခုကုတ်ခိုင်မှာဆိုလဲကလေးငယ်တွေကပေါ့ကွာကုတ်ခိုင်တို့ညီမတို့ရှမ်းပြည်မြောက်ပိုင်းတို့မောဟစ်တို့เนาะမောဟစ်တို့ညီမတို့ဗရန်ရန်လွယ်နန်းလို့တိလားเนาะညီမတို့ကုတ်ခိုင်ဘက်တွေတိမာဝါပြည်သူ့အနေနဲ့ရှမ်းမြောက်ဒေသတွေဆိုရင်အဲ့ဒီမှာဆိုရင်ကလေးငယ်တွေကလေတိလားကလေးငယ်တွေကအသက်ဆုံးရှုံးနိုင်များတယ်เนาะတချို့ကကြလဲသူတို့ကပေါ်ကွာဒီတိုင်းရင်းသားရိုးရာပေါ့เนาะရိုးရာအယူဆရင်လည်းလောက်တာရှိတယ်လို့တချို့တွေကလည်းအဲ့လိုမျိုးနှစ်ဆယ်နဲ့တောင်ချီနေပြီးကျမ်းမာရေးနဲ့ညီညွတ်တဲ့ပေါ့เนาะဒီလိုမျိုးကလေးတွေကိုကာကွယ်ဆေးထိုးတာတွေဘာတွေတိတ်မရှိဘူးမရှိတော့တချို့ကလေးတွေဆိုတော့အဲ့ပေါ့เนาะနေစနေချီပြီเนาะအဲ့ဘက်မှာဆိုကျမ်းမာရေးဆေးကုသမှုလုံလောက်စွာမရဘူးရှမ်းပြည်မြောက်ပိုင်းမှာဆိုရင်เนาะအဲ့ဘက်မှာဆိုရင်လိုက်ကြည့်ရှမ်းပြည်မြောက်ပိုင်းနေပါဆိုပြောချင်တာတော့အဲ့ရှမ်းပြည်မြောက်ပိုင်းနေရာလဲသိတယ်မို့လားဟိုအရင်ကတည်းကနေစနေချီနေပြီဆိုဟိုအရင်ကတည်းကအဲ့ဘက်မှာလဲတိုက်ပွဲတွေပါတယ်လဲဖြစ်တာတကြောင်ပြီးတော့လဲအဲ့ဘက်မှာကတိုင်းရင်းသားကြေးရွာတွေအများဆုံးရှိတဲ့နေရာဆိုတော့တချို့လူတွေကကြတော့ဆေးထိုးတော့မဟုတ်ပေါ့เนาะဒီသူ့ရဲ့ပေါ့ရိုးရာနဲ့လုံနေတဲ့သူတွေလည်းရှိတယ်လို့တချို့ကလည်းဆေးကုသမှုတွေလက်ခံတဲ့သူလည်းရှိတယ်ဘလို့ပဲဖြစ်ဖြစ်ပေါ့ကွာအဲ့မှာဆေးကုသမှု
ลงเราเด็ดที่เดี๋ยวมาเสียเอาเงินนี้รู้ที่เบี้ยปัญญาไปดีรู้อันนี้ไอ้รู้อันนี้ละเอ้ยนะคือล่าสุดเลยเนี่ยเนี่ยชีเนี่ยวีเดียพี่รู้อันนั้นรู้เลยเนี่ยมาดูปอนอ่ะแต่ชั่วทีเนี่ยจ้ารู้ตามันรู้เรื่องตัวอย่างจะตีเสียมีบางบ่อารมณ์อยู่บ่ก็ใครตีตาเนาะตีตาแค่นี้รู้อารมณ์อยู่ปอนอ่ะแกก็กางมุมสีเนี่ยเป็นแต่ด้านหน้าเลยเด็ดตุ้ดีรู้ไอ้มาตัวเต็มเนี่ยก็เลยยังเข้าเด็ดแต่หน้าบุกเอาเนี่ยเนี่ยมาสูบเงียบบุเลยเนี่ยมาเงียบว่าเราอยากบุเลยกว่าส่งเนี่ยมาพี่ไปรู้สิว่าเลยลายเลยตามรู้เรื่องตัวตามเลยละอารชั่วสมัยมาสักก็งอมเปียวเดียวมาพี่อ่ะออซาที่จุยอ่ะออซาที่ตัวอปุจิสมิชลงเปียดาดีล่ะเนาะอะไรမျိုးนี่ปอนเนาะမျမဖေဖေရှိတော့ငါကြာလာတယ်ကွာခုကြာဖေဖေကစုံသွားပြီဆိုဖေဖေအတီတွေကလည်းတိတ်မလာတော့အရင်တော့ဖေဖေကတောင်ပေါ်တွေမှာလည်းအမြဲတမ်းသွားလေသွားထားရှိတယ်ဆိုတော့ဟင်းချိုင်တာပါဖေဖေကအဲ့လိုမျိုးတောင်ပေါ်အစားအစာကြီးချက်တာများတယ်เนาะပြောချင်တာဖေဖေကတော့သူကအပေါင်းသေးများတယ်အပေါင်းသေးလည်းမိတ်ဆွေလည်းပေါ်တော့သူစီလာလာရင်အဲ့လိုမျိုးတိုင်းရင်းသားတွေလာတာများတယ်လေအဲ့လိုမျိုးတအောင်ဖွဲ့တွေတို့ပေါ့နော်ပြောမယ်ဆိုရင်တော့ကွာဖေဖေရှိတော့ကတော့ဧည့်ဆုံးနေเนาะဧည့်ဆုံးတော့ခါကျတော့တိုင်းသားရဲ့အများဆုံးလာတယ်အဲ့လိုမျိုးတစ်ခါကြတော့ဒီသူတို့ပါလာတဲ့တိတယ်မလားလက်ဆောင်တွေဆိုလည်းအများကြီးရတာပြောချင်တာအိုက်ဘက်ဒေတာတွေမှာရှက်ပြီမြောက်ပိုင်းလို့ညီမတို့ပေါ့เนาะတကယ်အိုက်ဘက်ဒီမှာစေကူးတောင်းမှုလုံလောက်စွာမရတဲ့ပြည်သူတွေအများကြီးရှိပါတယ်ကလေးတငယ်တွေရောတိလားဒါကြောင့်မလို့ပေါ့เนาะစေပညာနဲ့ပတ်သက်တာတွေတို့အဲ့လိုမျိုးအများကြီးပေါ့เนาะအတိပေးပညာပေးလဲလှုပ်တင်နေဆိုတဲ့အကြောင်းအဲ့ဒါညီမရွှေဖြည်းဖြည်းသတင်းဌာနကနေပြောကြည့်လိုက်တာအဲ့ဒါကြတော့ကိုခိုင်ကလေးငယ်လေးတဲ့เนาะတနာပါတယ်เนาะအဲ့ဒါကြောင့်လို့ပြောတာစေကူတောင်းမှုလုံလောက်စွာမရဘူးတဲ့เนาะလာရှုဒေတာတွေတို့သိတယ်မလားမိုင်းရောဒေတာတို့တအောင်ကြေးရွာတွေမှာတဲ့နှစ်ဆယ်နဲ့ချီပြီးတဲ့เนาะရှမ်းမြောက်တန်ရန်တို့မိုင်းရဲတို့လာရှုတို့လာရှုခရိုင်လေမိုင်းရောဒေတာတို့အဲ့တအောင်ကြေးရွာတွေဘက်မှာဆိုရင်နှစ်ဆယ်နဲ့ချီနေပြီးတယ်เนาะအဲ့ဒါရင်နောက်တစ်ခုကကြတော့ဖားကန့်လုံခင်းအဲ့ဒါဖားကန့်လုံခင်းမှာပေါ့ကွာမော်ဗီဇာမှာ40နှစ်ထွန်းနိုင်ရတဲ့နော်အဲ့ဒါ21နှစ်ကောင်မလေးကိုသူတို့အိုက်မှာပေါ့ကွာဟိုပြောမယ်ဆိုရင်ဖားကန့်ဒေတာတွေမှာညီမပြောပြီးပဲဖားကန့်ဒေတာမှာတချို့တွေကအဲ့လိုမျိုးပေါ့စိတ်လိုက်မှန်ပါတယ်တအားဆုံးဖြစ်တာအဲ့လိုပဲလူတက်မှုဖြစ်တာကောင်မလေးကိုအဲ့လိုစကားများနေတဲ့အသက်ချိုက်တာတေသွားတာနော်ပြောချင်တာအဲ့လိုမျိုးတွေတိလားညီမပြောဟိုလေအရင်တော့ညီမဆိုဖတ်ဘူးတယ်ပေါ့တီဘောတို့ကြောင်မဲတို့ဘာတို့ဆိုရင်အဲ့မှာဆိုရင် तू อ่ะဥပဒေစိုးမမှုနဲတယ်ဥပဒေစိုးမမှုနဲတယ်ဆိုတာပေါ့အဲ့တော့ကလေအဲ့ပက်တီမှာညီမပြောတာဟိုပြောမယ်ဆိုရင်တော့ကွာဒီတိုက်ပွဲတွေမှာကြာခဏဖြစ်တဲ့နေရာတွေကဥပဒေစိုးမမှုကနဲတယ်ဥပဒေစိုးမမှုနဲတဲ့အခါမှာကြတော့လူတက်မှုတွေတို့ဟလာတနက်နေ့ပြသက်တာတွေဆိုရင်လဲညီမတို့အခုအာနာသိမ့်ပြီးတော့အခုညီမတို့မြန်မာနိုင်ငံလဲအဲ့လိုဖြစ်နေပြီကျွနေရလေဥပဒေစိုးမမှုနဲတာလေအရင်တော့အဲ့ကြောင်မဲတို့ဘာလို့ဆိုရင်လဲတူတူပဲညီမတို့အဲ့မေမေကြီးညီမတို့အဖွားကိုလေအဲ့ကြောင်မဲကဦးလေးကြီးကလေကြောင်မဲကဦးလေးကြီးကကြတော့ညီမတို့မေကြီးနဲ့ကြတော့ဘလို့တော်လဲတော့ညီမလည်းမသိဘူးညီမကလည်းကလေးဆိုတော့နားမလဲဘူးအဲ့လောက်အများကြီးနေဟိုနားမလဲဘူးပေါ့နော်ဒါပေမဲ့အဲ့မှာကြောင်မဲကဦးလေးကြီးနဲ့မေမေကြီးနဲ့အတူတူနေတော့ခါကြတော့မေကြီးကတေတော့ခါကြတော့အဲ့ကြောင်မဲကလေသူတို့ကတော့လက်ဖက်ချောက်တွေနဲ့သူတို့ကတော့အတူပါချတာပေါ့ကွာလက်ဖက်ချောက်တွေခင်းပြီးတော့သူတို့ကညီမအဲ့တော့ငငယ်လေးပဲရှိတယ်မမှတ်မိဘူးနော်အဲ့တော့ကြောင်မဲမှာဆိုရင်အရင်တော့အဲ့လိုမျိုးပေါ့နော်ကြောင်မဲကအဲ့မှာတွားတာလဲတာတွေဆိုရင်ရှိတယ်လေပြောပြနေတာပြောချင်တဲ့အဓိကရွယ်ချက်ကအဲ့ကြောင်မဲမှာအရင်တော့ဆိုရင်ဟိုးတော့ကပေါ့မေမေကြီးတို့လက်ထက်တော့ကတော့အဲ့လောက်ထိမဟုတ်သေးဘူးမေမေကြီးတို့ပြောပြဒီနောက်ပိုင်းကျတော့အဲ့လိုမျိုးပေါ့နော်အဲ့ဘက်မှာလဲလူတက်မှုတွေတနက်နဲ့ပြက်တက်တာတို့တေးတာတွေတို့အခုဆိုရင်ဒီ R9D လက်ထက်တော့ကဆိုရင်လေ2020တို့2019တို့2019တော့ဆိုကြည့်လိုက်အဲ့မှာလူတက်မှုတွေတို့တနက်ပြက်မှုတွေတို့ပြီးတော့ဟို R9D ဖွဲ့တဲ့ဦးလေးကြီးလေဟိုသိတယ်မလားအဲ့လူတောင်ကြောက်မဲမှာတက်ခံတာပြောချင်တဲ့ရွယ်ချက်ကအဲ့မှာဥပဒေစိုးမိုးမှုနေတဲ့အတွက်လူတက်မှုတွေပါဆိုပိုင်ချင်မပေါ်တက်သွားတာလေအခုဒီဖေဖော်ဝါရီလပိုင်းမှာမဟုတ်ဘူးအရင်ကတည်းကအဲ့ကြောက်မဲတို့ဘာတို့ကဒီလိုတနက်ပြစ်မှုတွေမကြခဏဖြစ်တာအိုက်ဒေတာတွေကနော်ပြောမယ်ဆိုဥပဒေစိုးမိုးမှုအားနေတာနေတော့လူတိတ်လိုက်ပြီးတက်လိုက်ပြီးဆိုရင်အရှင်မပေါ်ဘူးနော်ပြောတင်တာညီမအဲ့လိုဒေတာတွေဆိုရင်လေနေရတာကောင်းပါလေဒါပေမဲ့ကွာဟိုအိုက်ဒေတာတွေကနေလို့ကောင်းပြီးတော့လေတကယ်တောင်ပေါ်ဒေတာတွေစိတ်ကူးရင်ဆန်းဆန်းနဲ့နေလို့ကောင်းမဲ့နေရာတွေကအဲ့လိုပေါ့တိုက်ပွဲတွေပါဖြစ်တယ်ဆိုမကောင်းမလုံခြုံဘူးပြောချင်တာနော်မလုံခြုံဘူးလို့အဲ့ဒါကြောင့်ပြောတာသိတယ်မို့လားအဲ့ဒါကြောင့်မလို့ပြောချင်တာကတော့အခုဒီညီမပြောချင်တာဥပမာမန်းလေးတို့ရန်ကုန်တို့ဘာလို့ဆိုရင်ဒါပြောမယ်ဆိုစကားစပတ်လေတွေအများဆုံးရှိတယ်အများဆုံးရှိရဆိုတောင်းဆိုရင်အခုလိုမျိုးပေါ့နော်ဒီတိုင်းသားကျေးရွာတွေမှာဟလာဒီလက်ပြန့်ကျိုးတုတ်နှိပ်ဆက်ဟလာဥပမာပေါ့နော်ဒီအခုလက်ပြန့်ကျိုးတုတ်နှိပ်ဆက်သိတယ်မို့လားအဲ့လိုမျိုးခေါင်းတွေပါညာတာတကလှုပ်ပြီးတော့လောက်တာတွေပါညာဖြစ်စင်နေဆိုရင်မန်းလေးတို့ရန်ကုန်တို့မှာ
จองดาวพี่ละไม่พี่ผู้บาลุเลยอุบลสมมุ่งว่าเชียงกงโน้มันลีโรมาจาโรเนเน่สีเดียดูขอลุยาเลยเอร่าดามาสีเดียดตัดดิโลโน่ตุโรยเนมีดีปะปะเลยมีอันเดียดจองดาวอุบลพิเศษนี่ไม่พี่ผู้พี่เลยอุมาบอกคุณลุงอยู่ออนไลน์บ้างกว่าได้ได้ได้ทารีอารุพี่เดี๋ยวมาเปลี่ยนนะอะคุณได้น่าจะอยู่อะไรมาหรือฮะล่ะดีโฮเนสต์ดีมาหรือได้น่าจะอยู่อะไรมาโอ้ตอนนี้เนี่ยเลยด้วยมาไปเยอะๆเสร็จลูกค้าอะไรลีเข้าดมละแต่เดี๋ยวจะดูบิลูกค้าอะไรไปสู้ไอ้ได้น่าจะอยู่อะไรรู้มาเปลี่ยนนะอะไรไม่บอกรู้เลยข้างบ้านเลยแบบเดียวสู้แต่อาพี่ด่าเปลี่ยนนะเปลี่ยนนะกว่าตอนนั้นไอ้เมียต้องพี่เดนี่อะไรรู้ฮะล่ะแล้วนักไอ้เมียต้องพูดที่พี่เดนี่อะไรมาสู้ดีเยอะๆเสร็จลูกค้าเนี่ยพี่เสียนี่แต่อาพี่ด่าไม่ได้จะได้เพียงแค่เอาเยอะๆเสร็จลูกได้ลีအခုလိုမျိုးလေကောင်းနေဆိုရင်အခုရန်ကုန်တို့မန္တလေးတို့ဟာလာညီမတို့တခြားပေါ့နော်ဒီမြို့နယ်တွေရှိသေးတယ်ဥမာပေါ့ညီမတို့မွန်ပြည်နယ်တို့တေးရတနင်္သာရီတိုင်းတို့အေယာပတီတိုင်းတို့ဟာလာနောက်ပါတခြားမြို့တွေရှိသေးတယ်မြို့ကြတဲ့မြို့တွေလေသိတယ်မဟုတ်လားအဲ့လိုမြို့တွေကြတော့ဖြစ်တော့ဖြစ်တယ်ပေါ့ကွာမှုခင်းနေပါဖြစ်တော့ဖြစ်တယ်မဖြစ်ဘူးမဟုတ်ဘူးဒါပေမဲ့အခုလိုမျိုးပေါ့အဲ့လိုမျိုးရရဲဆက်ဆက်ဟာလာအရှင်မပေါ်နှိပ်ဆက်ဒါမိုးတွေတိတ်ပြီးတော့နေတယ်ဒါပေမဲ့ဒီနောက်ပိုင်းကတော့အာနာသိမ့်ပြီးတော့ဒီနောက်ပိုင်းမှာတော့ခုညီမပြောရင်တက်ပြတ်မှုတွေကတော့ရှိတာပေါ့ရန်ကုန်မန္တလေးဘာညာနေရအနှံ့ပြတော့ရှိတယ်ညီမပြောတာအခုလိုမျိုးပေါ့ဖြစ်စင်နေဟလာအဲ့လိုမျိုးမီးရှို့သွားပြီးတော့ဟလာတကိုယ်လုံးမီးရှို့လောင်ကျွမ်းသေးအခုစကိုင်းဘက်မှာဆိုအဲ့လိုတွေဖြစ်တာလေဘာလို့လဲဆိုအများကြီးတော်လန်ရေးဖွဲ့တွေရောအများဆုံးများတဲ့နေရနောက်စကားစတက်တွေလည်းအများဆုံးနားရဲများတဲ့နေရသိရမလားအင်တာနက်တွေလည်းဖြတ်ခံထားတဲ့နေရတွေဆိုတော့ဒါတွေကညီမတို့တရင်နေတယ်မှာလည်းတွေ့နေရဆိုအရင်စိတ်မကောင်းတာเนาะအဲ့ဒါကြောင့်ပြောအဲ့တော့ခါကြပြည်သူအနေနဲ့ဂယုဆိုင်ပါအကုန်စိတ်ပူပါရဲ့နော်ညီမပြောပြရတော့ပြည်သူတွေကိုတွားလာတာဂယုဆိုင်အောင်လို့တစ်ခါလေကြက်လဲနော်အဲ့လိုမျိုးအကြောင်းတွေပြောလိုက်ပြီးဆိုရင်လေညီမစိတ်မကောင်းဘူးတိလားဘလောက်များသူတို့စိတ်ချင်းရဲကြမလဲလို့နော်ဟိုနေ့ကလည်းညီမတင်ထားရဲ့နော်တနာဖို့ကောင်းတဲ့ SN နေရန်နေတက်မတော်啊တဲ့အခုမြင်းလာတရင်ထဲမှာလည်းပါတယ်ပြည်သူလူထုတွေကလည်းတိုင်ကြားထားတယ်ဗီဒီယိုဖိုင်တွေပြန်တာလေကြည့်လိုက်ပါလားနော်ပြည်သူတွေကိုသူတို့ခေါင်းဖြတ်တတ်တာတဲ့နော်စိတ်ပြတ်တာအယောက်20လောက်ရှိသွားပြီတဲ့နော်အဲ့လိုမျိုးမလောက်တင်ဘူးပေါ့ကွာနော်ကိုကညီမပြောပြချင်တာမြန်မာနိုင်ငံမှာပဲဖြစ်ဘယ်နိုင်ငံမှာဖြစ်ဟုတ်လားကိုရဲ့ပေါ့ကွာတိုင်းရင်းသားကိုရဲ့နေမြေအတွက်ကိုညီမတို့ဒီလက်နဲ့ကင်ထားဖို့လိုပါလေမလိုမဟုတ်ဘူးကိုကိုကာကွယ်ဖို့လေဟုတ်လားညီမပြောချင်တာဘယ်တည်နေမှာပဲဖြစ်ဖြစ်ထားလိုက်တော့လိုအပ်တယ်ဒါပေမဲ့ကိုကင်ထားတဲ့လက်နဲ့ဒီကိုဘာအတွက်လဲညီမပြောချင်တာလူများကိုတတ်ဖို့မဟုတ်ဘူးလေအမှန်တရားများတတ်မှုကိုပြည်သူကိုကာကွယ်ဖို့ကိုရဲ့နေကိုကာကွယ်ဖို့ပြည်သူတွေကိုဖမ်းမယ်တတ်မယ်ရရက်ဆက်တတ်မယ်ဘာလို့မှလဲဟလာဥပမာတစ်ခုပြောမယ်ကွာဆက်အနာရှင်ကိုမကျင့်နဲ့ဘူးမို့လားဆက်အနာရှင်တိုက်ရမှာမဟုတ်ဘူးလားအဲ့လိုလည်းမဟုတ်ပြည်သူတွေကိုအကြောင်းမဲ့တတ်ဖြတ်တာတွေကတော့မလုံတင်ဘူးဒါဒီပဲညီမပြောတာအဲ့လိုမျိုးရရက်ဆက်လုံနေတဲ့လက်နက်ကိုင်းတွေတချို့ပြောမလုံတင်ဘူးเนาะပြောချင်တာရရှားကိုရောက်တာတတင်းကိုတော့ကြည့်မိပါတယ်အဲ့လိုမျိုးပေါ့နော်ရရှားကိုရောက်တာတော့ကြည့်မိတယ်ပေါ့ပြောချင်တာကတော့ပေါ့နော်ဟိုတတင်းတွေကတော့အကုန်လုံးဖတ်တယ်အကုန်လုံးလည်းနားထောင်တယ်ပြောချင်တာအခုပေါ့ဖြစ်စီချင်တဲ့ဟာအဲ့လိုမျိုးပေါ့ဒီနိုင်ငံတိုင်းနိုင်ငံမှာပေါ့နော်ဘယ်နေမှာပဲဖြစ်ဖြစ်လက်နဲ့ကင်လိုက်ပြီဆိုရင်ညီမတို့ကဒီလက်နဲ့ကင်နေမဟုတ်တော့လဲနားမလဲဘူးမနိုင်ပြောဒါပေမဲ့ညီမနားလဲတာတခုကတော့ဟာလက်နဲ့ကင်တာကဘာအတွက်ကင်တာလဲပြည်သူတွေကိုကာကွယ်ဖို့ဟာလားပြည်ပရန်ကိုကာကွယ်ဖို့ဟလာပြီးတော့ခိုးဆိုးလူနိုင်ဟလာရန်ကားနေတဲ့လူတွေကိုဟလာထားလိုက်တော့တော်လန်ဖို့အေးအဲ့လိုမျိုးတွေမဟုတ်ဘူးလားအဲ့ချိန်မှာအခုကြားနေရတဲ့တင်းတွေကဟလာဒီပြည်သူတွေကိုဖမ်းမယ်အယောက်20ကျော်လောက်ဟလာဖမ်းမယ်ဖမ်းပြီးတော့ပြည်သူတွေကိုရရက်ဆက်ဒါပါဇက်ကပြောတော့မပြောချင်သူများတွေစိတ်ဆင်းရဲမှမလို့အဲ့လိုတွေလုပ်တယ်ဆိုတာကောင်းလားပြီးတော့ဗီဒီယိုဖိုင်တွေရောထွက်လာတယ်ဒါတွေကတကယ်ညီမတို့ညာနာမဟုတ်ဒီလိုမျိုးတိုင်းသားကျွေးရတယ်မှာသူတို့ဘလောက်ထိရရက်ဆက်ဆက်ခံနေရမလဲဆိုတာကိုချင်းနဲ့တကယ်စားတယ်နော်သူတို့ဘလောက်ထိခံရမလဲအဲ့တော့အဲ့လိုမျိုးတွေလှုပ်တင်လားမလှုပ်တင်လားဆိုတာအဲ့သူတို့လည်းစဉ်းစားတင်နေလीနော်သူတို့လည်းစဉ်းစားဒါဆိုရင်အဲ့လိုမျိုးတွေသာလုံနေတယ်ဆိုရင်တိုင်းပြည်ကဘယ်လိုလုပ်အေးချမ်းတော့မှာတော့ပြီးတော့ကိုယ့်ရဲ့နယ်လေးကိုကိုကာကွယ်ဖို့ဘယ်လိုကာကွယ်မလဲကိုကအဲ့လိုရရက်ဆက်တွေလှုပ်လိုက်တဲ့ခါမှာကိုတနေ့ခေါင်းဆောင်ဖြစ်လာမှာခေါင်းဆောင်ဖြစ်လာရင်ဟာဒီခေါင်းဆောင်ကဒီလိုရရက်ဆက်တွေလှုပ်တယ်ဘာညာဆိုဘယ်သူမှလက်ခံမှာမဟုတ်ဘူးတခြားနိုင်ငံတွေကလည်းလက်ခံမှာမဟုတ်ဘူးအဲ့အချိန်မှာနောက်ပိုင်းကျတော့ပြန်ပြီးတော့ကိုယ့်အလှဲ့ဆိုတာရောက်လာမှာတနေ့ကျတော့တနေ့မဟုတ်တနေ့ရောက်လာမှာလीပြစ်ဒဏ်ဆိုတာဒါပဲဖြစ်ဖြစ်တရားဥပဒေဆိုတာတော့ရှိလာမှာပဲ။နော်အခုကအဲ့လိုမျိုးတွေဖြစ်နေတာအခုလည်းညီမပြောပြီပဲနော်။အခုကဲဘယ်လိုမျိုးပေါ့နော်။အဲ့လိုမျိုးဟလာမီဒီယာမှာအဲ့လိုမျိုးမှားပြီးတက်လိုက်တဲ့ဟာတွေဆိုလေဟလာကိုယ်တင်းကိုတိကျမဆုံးတဲ့ကိုပြောချင်တာကတော့အမှန်တရားကိုညီမတို့လည်းအမှန်တရားကြိုက်တယ်လीဟုတ်တော့မလား။ဒါပေမဲ့အမှန်တရားကြိုက်တယ်မှန်တယ်။အေးဒါပေမဲ့အဲ့လိုပဲကိုကိုယ်တိုင်လည်းသူများကိုဟိုရမ်းပြီးတော့အဲ့လိုမျိုးမဆွဆွဲပြောချင်တာအချက်လက်တွေတိကျဆုံးပြီဆိုမှဒါပေမဲ့ခုပြောပြီပဲတိကျစရာအချက်လက်တွေမဆုံးသေးပဲနဲ့အဲ့လိုမျိုးတက်လိုက်တာရော
กูรีเลชั่นชาร์ดอารมณ์อยู่เยอะจังนะอะเราขาจะเอร่าว่าเนาะยังเนี่ยเสพดูดีโออารมณ์อยู่ดีเล่าเดี๋ยวสัวเลยตั้งหน้าไล่ด่าลูกจะทำเลยเนาะดีลูกมีข้าได้ตุ่ดีพลังเนี่ยตุ่ดีเงี้ยจ้าไล่มาเลยเนาะเอร่าไปเนาะเยอะจังนะเอร่าพี่เอาพัชนี่เลยเนาะเอร่าพี่เอาพัชนี่เลยสุดละพักกันเลยพี่ตัวไปเนาะพี่เอาขาจะรอพักกันเลยพี่ตัวไอ้เกตเรียนเราดีนี่ตัวก็ท้าบาเวนยังว่าเลยอเมริกาไม่เปลี่ยวไหนมูโน่เนเน่ลีเปเปลี่ยวเปล่าไอ้รอพี่ตุ้ยก็เปลี่ยวเปล่าเจน่ารอโน่อากงลงจำไว้เนี่ยพัตตาดาเลยคือยูไซบาพี่เรายังว่าเราเปลี่ยวปีเวยังว่าเราบ่โน่อคูดีดีลมยูอคูโมลี่ยูอันนี่เฉยยาดีรู้ว่าอคูด่าเชี่ยวชาญส่วนเนเน่เปลี่ยนไอ้รอไหมไอ้เช่นว่ายังว่าเราไหนกันมายังว่าดีโควิดได้บ้างไม่พิจิโน่ยังว่าเมียนพิจิจ้าตัวกุยไอ้ตัวกุยอ่ะพิจิไลบีส่วนแต่เองมาที่ยอดตัวกุยที่ไรเดี๋ยวส่วนอากงกูละเนาะท้ายแม่เบี้ยวเบี้ยเจน่ากูไอ้ตัวกุยส่วนเดียวแต่ไม่จ้ารอตัวลุงตัวกุยลีตัวลุงตัวกุยยังจ้าผู้กองน่ะเนาะตัวลุงตัวกุยที่ไรดีส่วนก็ลีดีอ่ะยังจ้าผู้กองน่ะเช่นมีมาหอบผู้ส่วนตัวเชื่อกูจะมุ่งลงน้องตัวไม่ยาวส่วนตัวลุงตัวกุยไม่เหมือนตีเลยเบี้ยวเจน่าที่ก้าเบี้ยวเจน่าเองเดี๋ยวมาก่อนยังว่าผู้บีรูมีรูเบี้ยวตัวลุงอยู่เนาะเองเดี๋ยวมายังว่าผู้บีรูมีรูเบี้ยวตัวลุงลูกเดียวกันนี่มากองที่ไรดีส่วนไอ้นี่มากองเนี่ยตัวตีดังเข้าถ้าไรเด้อเข้าบีรูลุงน่าบอกว่าตู้ซ่าจะเนี่ยหาเลี้ยวตู้อาชีพไม่หาเลี้ยวจุยามะอารมณ์อยู่บอกกะลีลีดิส่วนกูขันอันเนี่ยเด็ดว่าปกยูซ่ายามะเพราะจริงเนี่ยส่วนมวยกินซ่ากะลีดิส่วนยังว่าเลยตีตลอดปีนี้ไม่เอาบอกมวยกินซ่ากะลีดิส่วนตู้รู้อ่ะบอกว่าที่ตู้รู้ว่าโยกะเลือดกูเวรนายเวรนายน้ำมือลูกตู้รู้แนวสิเลต้าเด็ดตู้รีไม่เชียวเนี่ยหัวปอบย้อมไอ้ส่วนเนาะตู้รู้ว่าโยกะเลือดกูคุณเนี่ยบอกกะลีวูลูกเจนี่เนี่ยกูเป้ไม่เชียวเนาะเป้ไม่เชียวเป้ไม่เชียวเฉยมากะลีอ่ะตัวโตลิตู้อ่ะขนาดกูเลยตัวจ้างขันลาบีตู้อ่ะปอนะตัวโตเลยแย่อันนี้ไงยาบีตัวโตเลยจ้างมาลาบีสูมาลูกยาเลยชี้ยาผิวไหลโลว่ะมาไหนพี่ไม่สวยตัวชั่วลูกยาชี้เลยกูก็มาดันชิวตีมาเสลี่ยต้าเด็ดปัจจัยเนี่ยรู้กะเลี้ยงเงี้ยรู้ว่าอะควายโยกาเนี่ยปูพี่เนี่ยรู้ปูยูไซยาเมสว่าพี่เปล่าไอ้เช่นมากะเลี้ยงนี่มาก้องพี่ไล่บีสวยลูกี้อะไรก็ยูไซยาละลูกี้อะพี่อะไรบีสวยคุยไอ้ไรดอกกูไอ้เนี่ยลูกเดียวกับพี่อะไรบีสวยคุยไอ้ไรดอกเป็ดูเว็บพี่บอกว่ากูอยากพูเว็บพี่บอกพูเว็บพี่พี่อะไรบีสวยไอ้พี่อะไรลูกี้เนี่ยกะเลี้ยงเงี้ยรู้ปีมาตัวยาวกะเลี้ยงเงี้ยรู้เลยกูโยกาเว้นเลยกะเลี้ยงนุ่งเนี่ยเนี่ยตัวมากูขันอะลูกี้รู้มีเปลี่ยนเลยคู่ขันไหนเนี่ยกูขันอะไม่ชีดีเลยด้วยอ่ะตามลุงยมารู้เปลี่ยวเปล่าเจน่าเออกูข้าอ่านเนี่ยเปลี่ยวที่ชูสาหาราเต็มสาเรกเลยดิส่วนจะมาเองเนี่ยมันยิ่งยอดข้าจะไอ้ลุงมีบ่เนาะเอออู้มาบ่ยมารู้ส่วนเงินว่าพี่เปลี่ยวมีรู้ว่าเปลี่ยวลูกชกเดียร์เนี่ยส่วนบ่เงินว่าส่วนชีเลยไอ้ลุงมีป่วยแล้วทั้งเป็นดิส่วนชีเลยแต่ไม่ไอ้ป่วยแล้วทั้งเป็นดิโอยังไม่เปย์มาตัวเอาเปย์มาตัวเอาโอ้ลูกเชี่ยมาเปย์ตัวกะตัวข้างเนี่ยมาตัวข้างหมดลูกชกเดียร์เฉยมาตัวยาวลูกเชี่ยตัวข้างเนี่ยไอ้ใดแม้ยกชินในใบจีบูเลยไอ้ยังน้องอ่ะที่แมนเดลีมาส่วนวันละยกชินในใบจีบูเลยยกชินในจีบีส่วนเราว่ายกชินลูกจัดตรงนี้มาทั่วฟูอาลงลูกเชี่ยมีส่วนมาทั่วตาอาจารย์นี่เพี้ยนะเจ้าเจน่าก็ยี่มารู้ว่าที่เกลี้ยงเงี้ยดูยกการเลือกคู่มากู้วังลูกส่วนนี่มาเก้าหนึ่งตัวเนี่ยโอ้ยี่ก็กำมาทานเนาะพี่บีส่วนกูอ่ะมีแรงปอนอตกูให้ตั้งชิมุชิอามันยี่มารู้เส้นยี่ช่างทำไม่ยุ่ยอะไรหรอกประตูเว็บพี่ไอ้ตั้งชิมุอ่ะลงไหนมาเลยประตูเว็บพี่พี่รู้กูชัดแต่ทำไมเฮียซะละตีเสกซะยี่มารู้อุบมาตกูเปียบกูชัดแต่ทำไมเฮียซะยี่เปียงเสียมาเช่ที่เขาบอกว่ากูอ่ะจะชาร์ตโดนอะไรมายาวหนึ่งรู้อ่ะค่ะแค่เพียงเดียวส่วนนั้นยี่มารู้ไม่เปียวแต่บุปมาได้ยี่มารู้เปียบเนาะเอ๊ะซาซาไปผิดๆกว่าญาติบอกว่าเปียงเสียพี่รอจ้ามาในญูเตอซาซาอยู่ซาดีนี่ชูฤดูฮะล่ะไดออกฤดูหมูซ้วยไหนสู่มาซาเนี่ยกูด้วยโยคะมาเลยญาติบอกอะล่ะซาแม่ตู่ไอ้อ่ะนี่อติยั่วคูยุบที่ท้องเนี่ยจ้าอุจ่อเนี่ยซาไล่ย่ามาปี้ยอป่วยเต็งเนาะပြောจินน่ะไอ้ลูกမျိုးอซาตอกฤซาเนี่ยกะยูไซเซซูราฤตะอะอลนจูเซซูทาฤฉูม้งฤตะอะไม่ต้องเนี่ยเนาะดาฤญาติพี่ดูฤမြန်မာနိုင်ငံထဲမှာซี้จูต้วยจูฤအများဆုံးဖြစ်တာအဲ့ဒါอซาตอกကိုလည်းကယူဆာရမှာအချုံမုံလည်းအလွန်ကြုံမတောင်းနဲ့နည်းနည်းပဲစားအရင်တော့အချုံမုံကပီလောပီနန်တို့ဘာလို့ညာတို့ဘူးပေါ်တော့တကယ်ကိုကောင်းကောင်းမုံတွေလောက်ထားမလို့ဟိုးအရင်တော့အချုံမုံတွေကမေမေတို့ပြောတော့ကတော့အဲ့လိုကြည့်ကြည့်ယောဂမဖြစ်ဘူးဒါပေမဲ့ဒီနောက်ပိုင်းမှာကျတော့အချုံမုံတောင်မှယောရာတွေတို့အတုတွေတို့ဝင်လာလည်းရှိတယ်ညီမပြောပြချင်တာဒါကြောင့်မလို့ဘေးရပဲဖြစ်စားရင်တန်ဆေးလွန်ပြီးပြီးညီမပြောပြချင်တာတီးဆုံချင်းရင်းနေပါချက်လိုက်ပြီးမော်လားတီးဆုံချင်းရင်းဆိုတောင်းတောင်းအချုံမုံမထဲနဲ့သူ့မှာတီးဆုံရဲ့အရာသားတွေကအဲ့ထက်မှာပါပြီးသားနော်တချို့ဆိုငါပီလေးနဲ့ထည့်ပြီးစားလေးထည့်မကြီးမဲလေးထည့်လိုက်တာနဲ့အရသာလေးထိမ့်သွားတချို့ကြလည်းပစုံကြောက်တွေရေးဆေးပြီးထည့်လိုက်တာညီမပြောပစုံကြောက်ကလည်းအငံတက်ချူတက်ပါတယ်လေအဲ့ဒါကြောင့်လို့ပေါ့နော်ဟင်းချက်တက်မယ်ဆိုရင်တော့ကိုပေါ့နော်ဒီဟာရတစ်ခုဖြစ်သွားဖို့ဆိုရင်တော့ပေါ့နော်အချုံမုံတွေတအားမထည့်နဲ့နော်ချုံမုံတအားမတုံနဲ့ညီမတို့ပြည်သူတွေကပေါ့နော်ဒီဓာရီကိုပေါ့လိုက်နာရဲဆိုအသက်လည်းရှည်တယ်ကျန်းမာတယ်နော်ပြီးတော့ကကြလည်း
ညီမဆိုအခုချက်မောင်ဟင်းမစားတာကြာပြီညီမဆိုအရင်တော့အရေးတောက်မှာချက်မောင်ဟင်းအမြဲတမ်းတောက်တယ်ချက်မောင်ရွက်ခါတို့ကင်းမုံရွက်ဟင်းရေတို့နော်ကင်းမုံရွက်ဟင်းရေတို့ညီမပြောပြချင်တာနော်အဲ့တော့လူရဲ့ခန္ဓာကိုယ်မှာညီမတို့ကကျန်းမာမှဟာလာရှေ့ဆက်လို့ရမှာမကျန်းမာရှေ့ဆက်လို့မရအောင်ဒါပေမဲ့ကျန်းမာခြင်းဒီလက်တပားလို့ပြောတာတောင်မှအခုညီမပြောပြီးရှမ်းပြည်မြောက်ပိုင်းဟာလာရှမ်းပြည်မြောက်ပိုင်းတို့ဘာလို့မှဆိုရင်သူတို့ကျမ်းမာခြင်းဒီလက်တပားလို့သာပြောတာဒါပေမဲ့အဲ့ဘက်တိမှာကျမ်းမာရေးကုသမှုလုံလောက်စွာမရဘူးနောက်တစ်ခါအဲ့လိုကျမ်းမာရေးအသိပညာဘဟုသုတမရဘူးတချို့ဆိုရင်အဲ့လိုမျိုးပေါ့နော်တချို့ကြတော့အဲ့လိုသူတို့ပြည်နေရလူရဲ့ပြောတဲ့စကားမှာနားထောင်နေသူတွေလည်းရှိတယ်ကိုပြောလည်းမရဘူးတချို့ကကြတော့သူတို့ရဲ့တိုင်းရင်းသားအယူအဆနဲ့လောက်တာလည်းရှိတယ်တချို့ကအဲ့လိုညီမတို့မေမေတို့ကြတော့ကွာမေမေတို့လောက်တာမြင်ဘူးလိုက်ဆိုရင်မေမေတို့မမတို့ဟာလာအဲ့လိုလောက်တာမြင်ဘူးလိုက်ဆိုညီမတို့ကဘဟုသုတတွေလည်းမြင်ဘူးနေတော့သိတယ်ပြောမယ်ဆိုရင်ကွာဟိုငယ်ငယ်လေးကလေးကအဲ့လိုမျိုးတွေဘဟုသုတရနေလဲလက်ပုံးတတိနေနေအောင်လို့မေမေတို့ရဲ့အယူအဆတွေကြာမေမေတို့ကကလေးတယောက်မွေးပြီးသွားပြီဆိုရင်နော်တကူလုံးကိုနော်ဒါဒီအလူတွေမလုံးရင်လောက်တာညီမမသိဘူးနော်အခုခက်ကနီးပညာရေးဆိုတော့တကူလုံးကိုမွေးပြီးသွားပြီဆိုရင်မေမေတို့ကအဲ့လိုမျိုးပေါ့နော်မမတွေဆိုရင်တကူလုံးဆနှင်းလိမ့်တာဆနှင်းလိမ့်ပြီးတော့ခေါင်းကိုပေါင်းထား55ရက်တိတိနော်55ရက်တိတိခေါင်းပေါင်းထားတာခေါင်းပေါင်းပြီးဆိုရင်ပြီးပြီဆိုရင်လဲအစာအာဟာရကိုဟိုပေါ့လမ်းလုံးဟင်းရေတို့ဘာတို့တိုက်တာအဲ့လိုမျိုးပေါ့ကွာအမဲသားတို့အဲ့လိုမျိုးခရင်တွေ့အောင်လို့အမဲကျော်တို့ထမင်းစီဆန်းတို့ပြောကျင်တာကကျမ်းမာရေးနဲ့ညီညွတ်အောင်လုပ်တာကိုပြောပြီးပြီဆိုရင်အဲ့လိုမျိုးတွေလုပ်ပြီးသွားပြီဆိုရင်ဆေးထိုးတယ်လေကလေးတွေကိုကာကွယ်ဆေးထိုးရတာเนาะကလေးကိုလည်းကာကွယ်ဆေးထိုးပေးရတာကလေးကိုကာကွယ်ဆေးထိုးမပေးဆိုကလေးကယောဂရဲ့အလွယ်တကူဝင်ရောက်တာပြီးတော့ခါကျမိခင်တို့ကိုအရင်တိုက်လိုက်တာเนาะမိခင်တို့ကိုအရင်တိုက်လိုက်တာအဲပြီးတော့ခါကျကလေးကိုအဲ့လိုမျိုးပေါ့เนาะငယ်ရွယ်သေးတဲ့အချိန်မှာရေးတွေပါတအားတိုက်ခွင့်မပေးဘူးဆရာဝန်တွေရဲ့ညွှန်ကြားချက်နဲ့မှတိုက်ခွင့်ပေးတာပြောချင်တာတော့ကွာညီမပြောပြချင်တာတော့အများကြီးပဲเนาะအဲ့တော့ခါကျတော့ပြီးတော့ခါကျဘာပြောချင်တော့ဆိုအဲ့လိုပဲပြီးရင်အဲ့မွေးလူနာကလည်းမွေးလူနာကလည်းလက်ရှည်ဝတ်ထားတာပေါ့ကွာเนาะညီမတို့မြင်ဘူးလားဆိုအမြဲတမ်းမေမေတို့အမြဲတမ်းပြောတာမေမေကလေအဲ့လိုမျိုးမေမေကလည်းကုသိုလ်ရမေမေကလူတိုင်းကိုအကုန်လိုက်ကူညီပေးတာเนาะအဲ့တော့ကိုတောင်မှတစ်ခါလေအဲ့လိုမျိုးပေါ့ဟိုဘယ်လိုပြောမလဲเนาะကိုတောင်မှသူနာပြုလို့ပုံစံတော်ဖြစ်ချင်နေတာပြောချင်တာအဲ့တော့လက်ရှည်အမြဲတမ်းဝတ်တယ်လက်ရှည်ကိုပေါ့ကွာမထူမပါလေးအမြဲတမ်းဝတ်တယ်နှွေရာသီလက်ဝတ်ထားတာပြောမယ်ဆိုရင်တော့ဒီမိခင်ရဲ့ပေါ့နော်ဒီမိခင်ကသွေးတွေကသူကဒီကိုးလှလည်းဆွဲလာဖွားဆိုသွေးတွေကသွေးတွေသွေးဟောင်းလဲလိုက်တဲ့အတွက်သူ့ရဲ့အသားကြီးကဒီအခုမွေးလူနာရဲ့အသားသွေးသားနဲ့ကတူတူပဲအတူတူပဲမလို့သူကတကယ်လို့တစ်ခုခုလှုပ်လိုက်တာပြိုင်နေဒီကလေးမှသွားပြီးတော့ဟိုဖြစ်တာဥမာပေါ့ကွာသူကဟိုမှာခေါင်းနေပိုင်းလောင်းချိုလိုက်တာတော့ဟာလာဒီခေါင်းကြီးကိုတုံးလို့မေမေတို့ကတော့အဲ့လိုအယူရှိတယ်နော်အဲ့လိုခေါင်းကိုပေါ့နော်မပောင်းမင်းနဲ့နေပူတဲ့နေလိုက်တာဆိုရင်ကလေးမှသွားနှာစီးတာအာညီမတို့ကမေးတာပေါ့မေမေဘာဖြစ်လို့တော့အဲ့ဒါဘာလို့တော့ကိုတည်းကတော့မေးတာပေါ့နော်အဲ့ဒါဟုတ်တယ်ဘာလို့လဲဆိုတော့ तू ကပေါ့နော်သွေးသွားချင်းကဆက်နေသေးတယ်နောက်ကလေးကတဖြည်းဖြည်းတဖြည်းနဲ့ပေါ့နော်အရွယ်လေးရောက်ပြီးခံနိုင်ချင်းရှိပြီဆိုမှပေါ့နော်ဒါမေမေတို့လူကြီးတွေကအယူနော်တခြားလူတွေတော့ညီမမသိဘူးအဲ့တော့ကလေးကနည်းနည်းလေးအရွယ်လေးရောက်ပြီးဆိုမှမိခင်ကလည်းနည်းနည်းလေးအလားလေးတဖြည်းဖြည်းတဖြည်းနဲ့ရသွားပြီးဆိုမှ तू ခံနိုင်ချင်းရှိသွားပြီးဆိုမှဘာမှတိတ်မဖြစ်တော့လားကလေးကိုတိတ်ပြီးထိခိုက်မှုတိတ်မရှိတော့လားငယ်နေတဲ့အချိန်မှာအရန်ကယူဆက်ရတာမိခင်ကလည်းအဲ့တိုင်းပဲကိုလာလဲဆယ်လောက်ဖွားမှုလို့သူကဒီသွေးသွေးသွေးဟောင်းလဲရအောင်လို့သူ့ရဲ့အသားကြီးကလည်းဒီကလေးလာသားကလေးရဲ့သွေးသားနဲ့အတူတူပဲနှုတ်တယ်ပေါ့ကွာနှုတ်တဲ့အတွက်သူကလည်းအိုက်တိုင်းပဲလေညီမတို့အခုမွေးပြီလို့တချို့လူတွေကပေါ့ကွာဟိုပေါ့တချို့လူတွေကမွေးပြီသွားပြီဆိုရင်နေုံကွာညီမပြောပြချင်တာဘယ်လိုလုံးဆိုဒီလိုပေါ့တားကုတ်လိုက်တာပဲရှိတယ်တဲ့နော်အဲ့လိုဆိုမကုတ်ရဘူးပြအဲ့လိုကုတ်ပြီဆိုရင်လည်းပေါ့တိတယ်မလားဒဏ်ရာအရန်ပြင်းထန်လွဲတယ်ပေါ့သူ့အသားကြီးကနှုတ်တဲ့အတွက်နော်အရန်ကယူဆရတာပြောတာကျမ ాయి နဲ့ပတ်သက်တာဆိုညီမပြောပြပေးချင်ပါတယ်ညီမလည်းသိသလားလူကြီးတွေပြောတာရယ်တချို့ကလည်းစေနီးပညာရတွေကကြာအခုကခက်ကတိုးတက်လာပြီဆိုတော့ဒါတွေတိတ်ပြီးတော့မလုပ်တော့ဘူးအခုကကြာတော့ဒီခွဲခန့်နေပါတယ်မွေးလိုက်တယ်သူတို့ဆေးထိုးလိုက်တယ်ဒါကတော့ပေါ့နော်ဒီနီးပညာနဲ့ခက်တွေတိုးတက်လာတဲ့အလျောက်ဒါပေမဲ့မေမေတို့ကြာတော့မေမေတို့ဟိုးလက်ထက်ကညီမလေးညီမတို့ကိုမွေးခဲ့တာဆိုကြာတော့အဲ့လိုမျိုးညီမတို့ကိုမွေးခဲ့တာကြာတော့အခုပေါ့နော်အေးညီမဆိုရင်ဒီကချင်ဆရာမကြီးကညီမကိုမွေးပေးခဲ့တာညီမဆိုရင်အဲ့လိုမျိုးမွေးပေးခဲ့ပြီးတော့မေမေကအဲညီမငယ်တုန်းကကြာတော့ဘယ်လိုပြောမလဲဆိုတော့ကွာအဲ့ကိုအကြောင်းတွေတိတ်မပြောတော့ပါဘူးညီမငယ်တုန်းကမွေးတုန်းကကြာတော့မေမေကအိမ်မှာပဲမွေးရတာမွေးရတော့မေမေကအရန်ရှည်တာအချိန်ကြာတယ်တဲ့ညီမကိုမွေးရတာပေါ့ဆိုအဲ့လိုမျိုးခြေရပွားမို့လို့ချိန်ကြာတာခြေရပွားဆိုတော့ဒီဟိုကတိတ်ရမလားအဲပြောမယ်ဆိုရင်တော့ခြေရပွားဆိုတော့အချိန်အရန်ကြာတာအရင်တော့ခွဲလည်းမမွေးဘူးအဲ့တော့ဆရာမကြီးကအရန်တော်တာလို့ပြောပြကချင်ဆရာမကြီးမွေးတာကချင်ဆရာမကြီးကအရန်ပညာတော်တယ်ဒါပေမဲ့တေသွားပြီပြောချင်တာအဲ့ဆရာမကြီးအခုကျတေသွားပြီလေညီမတော်ဒီရွယ်ရောက်နေမှာတော့ပြောချင်တာအဲ့တော့ခါကြတော့အရင်ကဆရာမကြီးကအရန်တော်တယ်ဆိုတော့ပြောပြအမျိုးမျိုးမိမေကိုကလေးတက်ယူမလားလူကြီးတက်ယူမလားလို့မေးရတာမှမိမေကကျမကလေးအသက်ကိုယူမယ်ကျမတင်တေးပေးစီဆိုပြီးတော့ခွဲမမွေးပဲနဲ့အိမ်မာတွေမွေးတာပြောချင်တာအိမ်မာတွေမွေးတာမွေးတော့ခါကြတော့အဲပြောမယ်ဆိုတော့ကွာ
ညီမကိုမေမေမွေးရအရန်ကြာတယ်เนาะအရန်ကြာပုံမှန်လူလူဆိုသိတာကြာပြီဒါပေမဲ့ကိုကလည်းအသက်ပြင်းတယ်လို့မေမေကလည်းအသက်ပြင်းလို့ပေါ့ပြောချင်တာသိတယ်မို့လားအဲ့တော့ကြာဆရာမကညီမကိုဒီကောင်မလေးဒီကောင်မလေးသိရင်သိပေးစီငါလူနာတော့အသိမခံနိုင်ဘူးဆိုပြီးလောက်တာဒါပေမဲ့ပြောချင်တာကနောက်ပိုင်းကျတော့လူကြီးရောကလေးရောကျမ်းမာတယ်သိတယ်မို့လားအဲ့ဆရာမကချင်းဆရာမကြီးကမွေးပေးတာတော်တယ်ပြီးတော့ခါကျညီမအပြင်ဘက်ကိုရောက်သွားတယ်ညီမကခြေထောက်ကပဲထွက်တာဘလို့လို့လို့မေရကိုခြေထောက်ကပဲထွက်သွားတယ်အဲ့တော့ခါကျတော့ပြောချင်တာအဲ့ဆရာမကြီးကအရန်ရိုက်တာတဲ့နော်ပြောချင်တာပြီးတော့သူတို့ကြာကြာနာနာလှုပ်ပေးရတဲ့မိမိကလည်းနေကောင်းတယ်ပြောမှဆိုခုခစ်လို့ဆိုရင်တော့တိတယ်မလားကလေးယောဂိုင်ပိုင်းဝင်မှာပေါ့ဟုတ်တယ်မလားဒါပေမဲ့ဟိုတုန်းကကြာတော့သူတို့ရဲ့ဒီစေနီးပညာရိုးရစေနီးပညာရဲ့နဲ့သူတို့လူကြီးတွေကဆနွင်းဆိုတာကြာတော့ကွာကျမ်းပါတယ်လေအဲ့တော့မိမိကိုဆနွင်းတွေကိုလိမ့်ပေးတယ်ဆနွင်းလိမ့်တာဘာလဲလို့မိမိကိုပြီးတော့သူကတကိုယ်လုံးကိုနှွေးထွေးမှုကိုပေးတာနှွေးထွေးမှုပေးပြီးအသားသေးကိုနှွေးထွေးမှုတွေပေးပြီးတော့ဟိုလူနာတယောက်ကိုပေါ့ကွာပြောမှဆိုရင်နှွေးနှွေးလေးရှိနေတာပေါ့နော်အဲ့လိုမျိုးအဲ့ဒါကြောင့်မလို့55ရဲ့တတိဆနွင်းလိမ့်နဲ့ခေါင်းပေါင်းနဲ့အင်ကြီးလက်ရှိပပဝတ်တယ်ပြီးတော့ကလေးကိုလည်းအပြင်ဘက်ကိုတိတ်ပြီးတော့မခေါ်အနီးလေးနဲ့အိုးပြီးတော့သူကနည်းနည်းလေးတော့လမ်းလျှောက်တယ်ပြောမှဆိုရင်နည်းနည်းလေးလမ်းလျှောက်ပြီးတယ်ဒါပေမဲ့မျက်လုံးကနုတဲ့အတွက်မျက်လုံးကိုကလေးကငယ်တဲ့အတွက်ဒီလိုမျက်လုံးနေဆိုရင်ဒီလိုအလင်းရောင်နေဆိုမပေးရအောင်တချို့လူတွေကနည်းနည်းအခုတချို့လူတွေကြတော့ဒီနောက်ပိုင်းခေတ်နီးပညာတွေတိုးတက်လာတော့ကြတော့တချို့လူတွေကကလေးတွေကိုတက်ပုံရိုက်တာတွေဟုတ်လားကလေးကိုရိုက်တင်ရိုက်ထိုက်တဲ့အရွယ်မှာရရတာဒါပေမဲ့တချို့လူတွေကကြတော့ဒီနောက်ပိုင်းတော့ညီမလည်းမပြောတတ်ဘူးဒါပေမဲ့ညီမကမေမေပြောတာကတော့ငင်းနေသေးတဲ့အချိန်မှာကလေးကိုပေါ့ကွာသူတတ်မှတ်ထားတဲ့55ရက်ကျော်တစ်လ2လဟာလား3လလောက်မှာ3လလောက်2လလောက်မှာနည်းနည်းကလေးကလေဟိုကဖြစ်လာသိတယ်မဟုတ်လားပြောချင်တာအဲ့လိုမျိုးပေါ့နော်ဒီအမီးအလင်းရောင်တွေတို့ကလေးကပေါ့ကွာနုတော့ခါကျတချို့ဆိုရှိတယ်လေဒီတော့မှောင်မောင်လေးလှုပ်ပေးထားတာလေအဲ့လိုမျိုးပြောချင်တာတချို့အဲ့လိုမီးတွေတအားဆူးလွန်းအချင်းလဲကလေးရဲ့မျက်လုံးတွေကိုထိခိုက်တယ်ပြောချင်တာအဲ့လိုမျိုးကလေးမျက်လုံးတွေထိခိုက်တာတော့နောက်အဲ့လိုမျိုးကလေးငယ်နေသေးတဲ့အချိန်မှာအတန်ကြေးကြီးတွေမဖွင့်ရဘူးဘောင်းဆိုကလေးကတအားနှင်းနေသေးတယ်ပြောချင်တာကတော့ဘောမိမေတို့လက်ထက်တုန်းကတော့မိမေတို့ကအဲ့လောက်ကြီးထိဒါတော့မှနီးပညာကြီးမတိုးတက်တာမှမိမေတို့ကတအားကိူးဆိုင်တာနော်ဒါပေမဲ့ဒီနောက်ပိုင်းကျတော့နှီးပညာတွေတိုးတက်သွားတဲ့အခါကျတော့အခုလိုမျိုးပေါ့ကောင်းကောင်းမွန်မွန်နေလှုပ်လာတာပေါ့တမျိုးပေါ့နော်ဒါပေမဲ့ပြောပြချင်းတဲ့အဓိကရွေးချက်ကရှေးလူကြီးတွေကသူတို့တော့ကလည်းသူတို့ပုံစံနဲ့သူတို့ကာကွယ်စောင့်ရှောက်ခဲ့တာပဲလို့ကလေးတွေကိုနော်မီးအလင်းရောင်တအားမပေးရဘူးမျက်လုံးကနှုတ်နေသေးတဲ့အခါတွေမှာနော်တီဗီတွေပါတယ်ကလေးရှေကိုလည်းအဲ့လိုမျိုးကလေးကိုချီပြီးတော့ဟာလာပေးကြည့်ရပါမိမေတို့ဆိုရင်မိမေတို့ငငယ်တော့ကဆိုရင်ပေါ့နော်ဟိုပြောမယ်ဆိုရင်တော့ဟိုအပြင်းမတ်တွေပါတယ်တောင်မှနေရောင်ကြီးရဲ့ဒဏ်ကိုကလေးကမခံနိုင်သေးဘူးလေမျက်လုံးတွေပါတယ်ကပြောမယ်ဆိုရင်ဒါပေမဲ့မိမိတို့ကအဲ့လိုအနီးလေးနဲ့အုပ်ထားတာပြောမယ်ဆိုရင်တိရမနည်းနည်းလေးတော့ထွက်တာတူတယ်ရှိရဲ့ဒါပေမဲ့ဟိုအကြာကြီးမထွက်ဘူးပြောချင်တာတိရမလားနည်းနည်းလေးအရွယ်ရောက်ပြီးလာသားလေးတော်တော်လေးပေါ့နော်တော်တော်လေးရပြီဆိုမှအဲအပြင်းလေးပါလေးနည်းနည်းပပလေးခဏလေးအနီးလေးနဲ့ထွက်တာတူတယ်ရှိရဲ့မနှက်ခင်းနေလေးပြတာမနှက်ခင်းနေရကြတော့ကလေးကိုကြမ်းပါတယ်တဲ့အဲ့လိုပြောတယ်အကြာကြီးမဟုတ်ဘူးနော်အကြာကြီးပြလိုက်ပြီဆိုရင်လေတဲ့ဟိုပေါ့နော်ကလေးကဘယ်လိုပြောနှာစည်းတိုင်းပါဖြစ်တယ်နေရောင်ကြီးရဲ့ဟာအများကြီးပြဖို့လည်းမလိုမနှက်ခင်နေလေမိမိတို့ကတော့အဲ့လိုမျိုးလုပ်တာပြောချင်တာတော့ကောညီမအစုံပါပဲပြောပြချင်တာအဲ့တော့ကလေးတွေကိုလည်းခယူးဆိုင်တဲ့ကလေးတွေရှိကိုလည်းရမ်းမဖြစ်တဲ့မူမိဘရဲ့အနေနဲ့ကိုဖြစ်ချင်းကိုကကိုတက်တက်ဖြစ်သိတယ်မလားကလေးရှိကိုလည်းမသိတဲ့မသိတိုက်တာတွေကိုမပြုတ်မလုတ်တဲ့မူမပြတဲ့မူမကြည့်တဲ့မူသူတို့လည်းအရွယ်ရောက်လာပြီဆိုစာသင်တဲ့ထင်မှာပါလာမှာဟုတ်တယ်မလားပင်နဲ့မှာပါပင်နဲ့မှာပါဆိုရဲအကြောင်းတွေပါလာမှာမတိတိမတိတိုက်သေးတဲ့အရွယ်မှာတိသွားတော့ခါကြတော့မဖြစ်တဲ့မဖြစ်တိုက်တဲ့အရာတွေဖြစ်ကုန်တာဟုတ်တယ်မလားအဲ့ဒါကိုပြောတာအဲ့တော့ခါကြအဲ့ဒါလူကြီးတွေမှလည်းတာဝန်ရှိတယ်လေပြီးတော့ခါကြတော့အဲ့လိုမျိုးပေါ့ညီမတို့ကြတော့ဖေဖေတို့မေတို့ကငယ်လေးကတည်းကတင်ပေးတာကွာနော်တင်ပေးတယ်ဆိုတာဒီလိုမျိုးဒီပေါ့ဟင်းချက်တိုင်းပါလေဆိုရင်အရွယ်ရောက်လာပြီဆိုကြရဟိုစွကြီးတင်ပေးတာမဟုတ်တမိဒါလေးကိုဒီနန်းကိုထားရမယ်နော်ပစ္စည်းကိုအဲ့လိုထားတာပြုတာတွေကဆက်တေချာတင်ပေးတာတင်ပေးတော့ခါကြတော့ကြာကြာနာနာလည်းတင်ပေးတယ်ပြောပေးတယ်ဆိုတော့ကိုယ့်ရဲ့အဖေမေတို့အရန်ကျေးဇူးတင်တယ်နော်ပြီးတော့ညီမပတ်ဝန်းကျင်မျိုးလည်းတစ်ခါလေးကြာကျေးဇူးတင်တယ်ဘာလို့ဆိုတော့အဲ့ပတ်ဝန်းကျင်ကဘ ഹു တုတ္တကြီးလည်းညီမကိုအများကြီးပေးခဲ့တာလေနော်ပြောချင်တာအဲ့ဒါကြောင့်မလို့ညီမကိုပြည်သူနေနဲ့ကျမ်းမာကြီးလည်းဂယုဆိုင်တွားလာလည်းဂယုဆိုင်မြန်မာနိုင်ငံကြီးလည်းအမြန်ဆုံးငြိမ်းချမ်းသာစေလို့ဆုတောင်းပေးတယ်ပြည်သူနေနဲ့လည်းဂယုဆိုင်ပါနော်နောက်ကျမပဲညီမပြောပြမယ်နော်အခုတော့ညီမလည်းမိုးချုပ်ပြီဆိုတော့အိတ်တော့မယ်နော်အားလုံးဂယုဆိုင်ပါနော်အကုန်လုံးဆက်ကြရဂယုဆိုင်ပါနော်အဲ့တော့အဓိကပြောချင်တာကတော့ညီမပြောချင်တာကတော့ပေါ့နော်ညီမလည်းမိုးမချုပ်ချင်ပါဘူးဆိုတော့အဲ့လိုမျိုးပေါ့နော်ညီမတို့ကအခုကဆေးကုသမှုလုံလောက်စွာမရတဲ့အခါမှာတောထဲမှာပြည်သူတွေနေရတယ်တချို့ဆိုကိုဝင်ဆောင်မိခင်တွေရှိတယ်လေကိုဝင်စိမ့်တက်လို့တည်တာတွေဆိုညီမမြင်ဘူးတာတွေအများကြီးပဲညီမပြောပြပြညီမအဲ့လိုပေါ့
တကယ်ချင်းနေလဲရှိတော့ဘဟုသုတရရလဲကိုရှေမိုင်းတွေ့ထားတော့ညီမပြီးတော့ညီမတို့အတော်တွေထဲမှာလဲဖြစ်တဲ့တိုင်းရှိတော့မှတ်ထားတာတချို့ဆိုဆရာဝန်တင်နန်းစင်းနေနော်တင်နန်းစင်းသူတို့တင်နန်းစင်းနေတောင်မှညီမအတော်လာဆက်တာရှိတယ်နော်သူတို့လဲပေါ်နော်ဒီစေးမတန်ယူပြီပေါ်နော်အစေးမတန်ယူပြီဆိုရင်သူတို့လူနာတယောက်ကိုလာဆက်တာလေညီမအတော်ဆိုရင်အဲ့လိုပဲကိုဝင်စိတ်တက်တာဘာကြောင့်တက်တာလဲဘာရေးစားလို့လဲသိတယ်မလားသူတို့အဲ့လိုမျိုးတွေသူတို့အကုန်လာဆက်တာအဲ့တော့ကိုရီးယားကျတော့ကို့အတော်နဲ့နေနေတော့ဆရာဝန်သာမဟုတ်တော့ကိုရီးလဲသူတို့ပြောတာကြီးမှတ်ထားဘူးသူတားကြီးပေါ်နော်ပြောချင်တာအဲ့လိုမျိုးပြီးတော့ညီမတငယ်ချင်းတယောက်ဆိုလဲအဲ့လိုပဲလေသူဆိုလဲအဲ့လိုပဲကလေးလေးမွေးပြီးမကြောက်ချုပ်ရိုးကြီးချုပ်ရိုးချုပ်ထားတာမတည့်ဘူးလို့ပြောတယ်ကြတာခရမ်းသီးကြီးစားတာခရမ်းသီးစားတော့ချုပ်ရိုးတွေကရားလာတာရားလာပြီးတော့ပြောတယ်မတည့်ဘူးမစားနဲ့လို့ပြောတာအဲ့ဒါကိုသူတို့ကဇွတ်စားတာတချို့လူတွေအစားကြောင်မလို့တေးတာရှိတယ်အစားခရမ်းသီးတွေရားတယ်ဆိုတော့သူကဘိုက်ကြီးကုတ်ပြီးတော့သူ့ယောက်ျားမိုးပြီးပြန်လာယောက်ျားနဲ့ရန်နေဖြစ်ရန်နေဖြစ်ပြီးတော့အဲ့မှာအကြီးကျယ်ရန်ဖြစ်ပြီးနောက်ပိုင်းကျချုပ်ရိုးတွေပြီးချုပ်ရိုးတွေပြီးပြီးတော့တခါပြီးတာလည်းမဟုတ်နှစ်ခါသုံးခါတွေပြီးပြီးပြီးတော့ဂယုမဆိုင်ဘူးတချို့လူတွေကအဲ့မှာနောက်ဆုံးကျသေးတာပဲเนาะပြောချင်တာအဲ့လိုနေလဲရှိတယ်ကိုယ့်ကိုဂယုဆိုက်ရတယ်လေပြောချင်တာเนาะအဲ့လိုမျိုးကိုကချိုးတွေပါလုတ်ပြီးဆိုတော့အစားကိုပေါ့เนาะရှောင်ရတယ်ရှောင်ပြီးအနာမြန်မြန်ကျက်စီတယ်ဆရာဝန်တွေညွှန်ကြားတဲ့အတိုင်းဟာတွေစားရတာတချို့လူတွေကမလိုက်နိုင်ဘူးလေအဲ့လိုမျိုးကြီးလည်းရှိတယ်ပြီးတော့လည်းအဲ့လိုမျိုးပေါ့မွေးပြီးပြီးဆိုရင်ညီမတို့မေမေတို့တို့တချို့လူတွေဆိုရင်ဘာမှအားစိတ်တောင်မလို့ဒန်းလုံးဟင်းရီပူပူလေးတောက်တယ်အဲ့လိုနှိုးတွေအများကြီးထွက်တာလေနော်နှိုးရည်တွေအများကြီးထွက်တယ်ဒန်းလုံးဟင်းရီကနှိုးမထွက်တဲ့သူဆိုဒန်းလုံးဟင်းရီတောက်ရတာတချို့ဆိုရင်နွားမီးဟင်းရီလို့တောက်တာဒါပေမဲ့ဒီနောက်ပိုင်းနွားမီးဟင်းရီတောက်တာတော့ညီမမမြင်ဘူးမေမေဆိုရင်မွေးလူနာတွေဆိုမေမေကအရင်တော့ကုစုအများနဲ့လောက်တာအိမ်မှာအရင်တော့ဒန်းလုံးပဲရှိတော့လေအိမ်မှာအဲ့လိုမျိုးစေးပင်တွေပါ site ထားရှိတယ်ဒန်းလုံးဟင်းရီရိုးရိုးလေးပဲအဲ့ဒါအဲ့မွေးလူနာကိုသွားတိုက်လိုက်ရင်သူကပေါ့ဘာမှမဟုတ်ဘူးနော်စားလေးနဲ့ကျွတ်သွန်ဖြူလေးနဲ့အဲစားလေးရဲ့တွန့်ဖြူလေးရဲ့တွန့်နီလေးရဲ့တရားရိုက်ပြီးတော့ဘာမှမပါဘူးဒီတိုင်းလေးပဲမွေးတော့မွေးတယ်ပစွန်ကြောင်လေးတော့ပါတယ်နော်အဲ့ဒါလေးကိုတိုက်လိုက်ပြီးဆိုရင်သူကမိခင်ကနှုတ်ရည်လေးထွက်ပြီးတော့ကျမ်းမာတယ်ပြောချင်တာအဲ့ဒါဆိုရင်မမေကအမြဲတမ်းတော်တော်တိုက်တာနော်ပြောချင်တာအများကြီးပဲကွာပြောပြချင်တာနော်အဲ့တော့ခါကျကျမ်းမာရေးကိုလည်းဂယုဆိုင်ပါဒါမိခင်နေအနေနဲ့လည်းညီမပြောအားပေးချင်တာတော့ပေါ့နော်အဲ့လိုမျိုးဟလာကိုရဲ့ကလေးတွေရှေ့မှာစိတ်ဆင်းရဲတဲ့ဟာတွေဆိုမလောက်တာကောင်းတယ်တောင်းတောင်းဆိုရင်တချို့ဆိုရင်ဒီနောက်ပိုင်းဆိုရင်မိခင်တွေကတော်တော်များများဆိုရင်တော့ပင်ပန်းနိုင်တော့ရှိတယ်ဒါပေမဲ့အဲ့လိုပေါ့ရန်ဖြစ်တဲ့အခိုင်မှာကလေးတွေကစိတ်ဆင်းရဲအခုဆိုပို့ဆိုးတော့ပေါ့ညီမတို့မြန်မာနိုင်ငံမှာကလေးတငယ်တွေဘယ်လောက်စိတ်ဆင်းရဲမလဲအရန်တနာဖို့ကောင်းတယ်နော်အဲ့ဒါကြောင့်မလို့အရန်ကိုတနာဖို့ကောင်းတယ်ကလေးတွေကရေးရဆက်ဆက်လောက်ခံလိုက်သူတို့မျက်စိရှည်မှာမြင်းနေရလေနော်အရန်တနာဖို့ကောင်းတာအဲ့ဒါကြောင့်မလို့ညီမတို့တိုင်ပြီးအမြန်ငိမ့်ချက်မီဆိုတော့အဲ့ဒါငိမ့်ချက်စေချင်ပြီဆိုတော့အဲ့ဒါကြောင့်မလို့လက်နက်ကင်တွေတချို့လည်းအတိတရားတွေဝင်တင့်ပြီးတချို့လက်နက်ကင်ကိုပြောတာပြည်သူကိုကာကွယ်ပေးတဲ့သူကိုညီမမပြောပြည်သူကိုမကာကွယ်ပေးရတဲ့ပြည်သူပေါ်မှာရက်ဆက်တက်ဖြတ်နေတဲ့သူတွေကိုပြောတာသူတို့ဘာလို့အဲ့ဒါတွေရေရှည်လုံလာတော့သူတို့လည်းတစ်နှစ်သေးမှာပဲအသက်ကဘယ်လောက်ထိနေမှာတော့ကြာကြာခံမှာလဲကိုနေနေတဲ့အချိန်ခါလေးမှာကိုပြည်သူတွေချစ်ပြီးကာကွယ်စောင့်ရှောက်ရင်ညီမတို့တိုင်ပြီးဘယ်လောက်အေးချမ်းလိုက်မလဲနော်ပြည်သူတွေကိုတနည်းရှိလို့ဖမ်းရင်တော့နှိပ်စက်တော့တောင်းနှိပ်စက်ပေါ့အများကြီးနှိပ်စက်နေဟလာတိုက်တက်ချက်ရလဲမလို့ညီမပြောချင်တာအဲ့လိုတွေလောက်တာလေနောက်တော့ခါကျအဲ့ဒါအဲ့လိုလက်နက်ကင်တွေကတော့ညီမတို့မရှိလေကြိုက်လေပဲအမှန်တိုင်းပြောရင်ပြည်သူတွေပုံမှာရက်ဆက်တက်ဖြတ်တဲ့လက်နက်ကင်တွေဆိုရင်တော့သူတို့အဖွဲ့တွေသူတို့အလိုပုံပေါ့နော်ပြည်သူပုံမှာရက်ဆက်တက်ဖြတ်တယ်ကွာဘာမှလဲကိုယ့်ရဲ့ပြည်သူတွေကောင်းကျိုးကိုလုပ်ပေးကိစ္စမရှိဘူးတိုင်းပြည်တစ်ပြည်ပဲဖြစ်ဖြစ်ကိုယ့်ရဲ့ပြည်နယ်လေးမှာပဲဖြစ်ဒီလက်နက်ကင်ကောင်းဆောင်ကိုယ့်ရဲ့ပြည်နယ်လေးကိုလည်းကြည့်ပေးတဲ့သူကိုတိုင်းရင်းသားတွေကြည့်ပေးတဲ့သူဟာလာပြီးရင်ကွာဟိုတခြားလူမျိုးတွေကိုတိတ်မကျင်နေအနည်းဆုံးတော့ကိုယ့်ပြည်နယ်လေးကိုအေးချမ်းရမယ်ကိုယ့်ရဲ့ပြည်သူတွေကြည့်ရမယ်ကိုယ့်ရဲ့ပြည်သူတွေကျမ်းမာရေးလူမှုရေးစီးပွားရေးဟုတ်လားအဆဆအရာရာအားလုံးသူကအဲ့လိုမျိုးဥဆောင်တဲ့သူဖြစ်တော့ဘလောက်ကောင်းမလဲနော်ပြောချင်တာအဲ့လိုပြည်နယ်တိုင်းမှာအဲ့လိုညီမဖြစ်စေချင်တာသိတယ်မလားပြည်နယ်တိုင်းမှာကွာလူတိုင်းကိုယ့်ရဲ့ပြည်နယ်တိုင်းမှာတရင်တစ်ဖွဲ့တွေရှိနေပါပဲအခုလည်းအဲ့လိုရှိနေရပဲလေအဲ့လိုလူတွေကညီမတို့ကိုယ့်ရဲ့ပြည်နယ်မှာကိုယ့်ရဲ့ပြည်သူလေးတွေကိုစောင့်ရှောက်ပေးတယ်ကိုယ့်ပြည်သူမှမဟုတ်ပါဘူးတကယ်ကောင်းဆောင်တဲ့တာရှိမယ်ဆိုရင်တိုင်းနိုင်ငံလုံးကိုတောင်မှချစ်တဲ့နဲ့မှန်တိုင်းပြောရင်နော်အဲ့လိုမျိုးလေးရှိတော့ဘလောက်ကောင်းမလဲအခုကျအဲ့လိုမဟုတ်ဘူးကြားလိုက်ရတဲ့သတင်းတွေကနော်ဒါပါပဲညီမပြောချင်တာအဲ့လိုမျိုးကိုပြည်သူကိုမဟုတ်ဘဲနဲ့ပြည်သူထဲကကြမတရားဓမြတွေတိုက်ဟလာပတ်စံတွေယူဖမ်းမယ်တတ်မယ်အဲ့လိုလုပ်နေမှာတော့အဲ့ဒါလက်နက်ကင်အဲ့လိုခေါင်းဆောင်တွေကတော့ခေါင်းဆောင်လို့လည်းမခေါ်တင်တော့ဘူးလေအဲ့လိုလူတွေကတော့တိုင်းပြည်ထဲမှာရှိနေလေကိုယ့်ရဲ့လူမျိုးဖြစ်နေတောင်မှကိုကိုပြန်ပြီးတက်ပြီးတော့ကိုကိုနှိပ်ဆက်တယ်ကိုကိုလည်းဘာမှလည်းလမ်းမပြဘူးဆိုရင်တော့အလကားပဲဟုတ်တော့မလားညီမပြောချင်တာအလကားပဲအဲတကယ်သာကိုယ့်ရဲ့ပြည်နယ်ကိုတိုးတက်စေချင်တဲ့ကိုယ့်ပြည်နယ်ကိုတကယ်ကောင်းစားစေချင်တဲ့ဆိုရင်ကိုယ့်ရဲ့လူမျိုးတော့ဘယ်သူမှမတက်ဘူးခုညီမပြောပြပြ KN တို့တက်ရင်တို့ KIA တို့ဟိုကြည့်လိုက်အကုန်လိုက်ကြည့်လိုက်သူတို့ပြည်သူတွေသူတို့ချစ်တယ်နော်ချစ်တယ်အဲဒါမှမဟုတ်တခုတော့ရှိတာပေါ့ကွာစစ်ပွဲတွေဖြစ်နေလို့နည်းနည်းပြေးရလွားတာလေးဒါရှိတာ
ก็ลุมโยกูรอไปซูมามาแต่ผู้เนาะเบี้ยเจน่ะเออก็ลุมโยกูเปลี่ยนแต่เนี่ยรอไม่เบี้ยเจนเนาะเนาะใส่เนี่ยเด้อะไรเออเช่นเช่นเนี่ยอะลุมโยดิแต่เนี่ยส่วนเนาะไทม์บีอ่ะรอไปน้องมาเงยแจมมาไม่เข้าผู้ติดเหรอมะล่ะอะจองญาติมาเมียนๆดิอีเร่บ่งนี่ปี้บะสิลูกไปนี่ไรถ่ายสู่ตองติล่ะอะลองกิยูไซบาเนาะกองลงฉิบบาเลยเนาะญาติเปอเลยหาดิโอใส่ซินเยเลยส่วนบ่เนาะตองมามาเลยกองลงเนาะเปียวมาสู่มาสิแล้วคว่นหลบบาลูกเนาะกองลงฉิบลูกเปียวมองลูกเปียวมองตะตา